ဒီကျွန်တော်ကောင်းစဉ်ပေးထားတာက self esteem ပါအဲ့ဒါကို dictionary အဓိပ္ပာယ်ဘာသာပြန်ရင်တော့အထင်ကြီးလေးစားမှုအထင်ကြီးသည်မျက်နှာလေးစားသည်တန်ဖိုးထားသည်မှတ်ယူသည်အဲ့လိုအဓိပ္ပာယ်ရပါတယ်တော့မလဲ esteem လေးစားသမှုရှိခြင်းအထင်ကြီးခြင်းယိုသေးကြီးညိုမှုပေါ့အဲ့တော့အထင်ကြီးလေးစားတာမျက်နှာလေးစားတာကို esteem လို့ခေါ်ပါတယ်အဲ့ဒီအပိုင်းနဲ့ပတ်သက်ပြီးကျွန်တော်စောစော dictionary သွားပါတယ်ဒီ library သွားပါတယ် library မှာကျွန်တော်ဒီစာအုပ်လေးတက်ယူခဲ့တာပါစာအုပ်ကမီလနီဖန်နယ်ဆိုတဲ့ရေးထားတာပါသူရဲ့စာအုပ်ခေါင်းစဉ်နာမည်က Overcoming Low Self Esteem ဆိုတဲ့စာအုပ်ပါ It's a help guide for using cognitive behavior technique ပါဒါလူရဲ့အမှုကြီးနဲ့ပတ်သက်တဲ့စာအုပ်ပါစာအုပ်နာမည်က Overcoming Low Self Esteem Second Edition ပါ Second Edition စာအုပ်ဖြစ်ပါတယ်အဲ့ဒီစာအုပ်က recommended by UK Department of Health ပါ UK နိုင်ငံကျန်းမာရေးဝန်ကြီးဌာနက recommend လုပ်ထားတာပါ2016ခုနှစ်ကထုတ်ထားတဲ့စာအုပ်ပါဒီစာအုပ်ကစာရေးဆရာရဲ့အကုန် right ရှိပါတယ်စာအုပ်ကကျွန်တော်တွေ့ရတဲ့ဒီမှာပါOvercoming Low Self Esteem မှာစာရေးဆရာရဲ့နာမည်ပါသူစာအုပ်ဒီနောက်ကျောမှာရေးထားတဲ့ဟာလေးကိုပဲကျွန်တော်ဖတ်ပြချင်တယ်ပါတယ်ဒီမှာအပြောင်းပြန်ဖြစ်နေတယ်ဒီမှာလေ boost your confidence ကိုယ့်ရဲ့ကိုယ်ယုံကြည်မှုရှိအောင် boost လုပ်ပါကျွန်တော်ပြောသလိုယုံကြည်မှုအားမြင့်ပါပေါ့နော် and change your life for the better ကိုယ့်ရဲ့ဘဝကိုကောင်းအောင်ပြောင်းလဲအောင်လုပ်ပါတဲ့ low self esteem ကိုဒီနှိမ့်ချပြီးတော့ကိုအထင်ကြီးလေးစားမှုမရှိတာမျိုးပေါ့ကိုယုံကြည်ချက်ကင်းပြောင်းပပြောင်းနေပြီဆိုရင် can make life difficult in all sorts of way ဒီပြဿနာရဲ့တိုင်းကိစ္စရဲ့တိုင်းမှာဘဝကြီးကခက်ခဲနိုင်ပါလေ It can make you anxious and happy to make by doubt and self-critical thought အဲ့ဒီကောင်ကဘာလို့ဖြစ်စေလဲဆိုတော့ကိုစိတ်ပူပန်မှုတွေဖြစ်စေနိုင်တယ်ကိုမပျော်ရွှင်မှုတွေဖြစ်နိုင်တယ်အဲ့ဒီကနေပြီးတော့တန်တရားတွေနဲ့ကိုတခြားမလိုလားအဲ့တဲ့အတွေးခေါ်တွေဝင်လာပြီးကိုနှင်းမနှိမ့်သက်သလိုဖြစ်သွားနိုင်ပါတယ်တဲ့ It can get in the way of feeling at ease with other people and stop you from leading the life you want to lead အဲ့ဒီမျိုးကိုဒီ low self esteem ပေါ့နော်ကိုယုံကြည်မှုကျဆုံးသွားပြီဆိုရင်ကိုဘဝကိုလွယ်လွယ်ကူကူနဲ့တခြားလူတွေနဲ့သွားပြီးတော့လွယ်ကူနဲ့သွားဖို့အတွက်ကိုဘဝကြီးကိုမသွားနိုင်တော့ပဲကိုသွားခြင်းတဲ့ဘဝကိုဥဆောင်ခြင်းတဲ့ကိုဘဝကြီးကိုသွားခြင်းဖို့ဥဆောင်ဖို့ဘဝကနေပြီးတော့ဒီသွားဖို့ရက်တန်သွားသလိုဖြစ်သွားနိုင်ပါတယ်တဲ့ It make it hard to value and appreciate yourself as you would another person you care about အဲ့တော့ကိုတခြားတယောက်တို့ကိုထင်သွားပြီးတော့ကိုတန်ဖိုးဖြတ်တာတွေကိုလက်ခံနိုင်မှုတွေကြာဆုံးသွားနိုင်တာပေါ့ပြောချင်တာက depression ကိုပြောချင်တာပါပဲကိုယုံကြည်မှုတွေကြာဆုံးသွားပြီးဆိုရင်ကိုဘဝမှာအခက်အခဲတွေအများကြီးဖြစ်လာမယ်တန်တရားတွေအများကြီးဖြစ်လာမယ်ပေါ့နော်အဲ့ဒါတွေအားလုံးကိုဘယ်လိုကျော်လွှားမလဲဆိုတာကိုဒီသိပ္ပံနည်းကြဒီပြုစုရေးသားထားတဲ့စာအုပ်တော်ပါဟုတ်ပါတယ်မှာကျွန်တော်ပြောတဲ့ depression တွေဖြစ်မယ် unhelpful behavior တွေဖြစ်မယ် stress critical thinking တွေဖြစ်မယ် negative prediction တွေပြောမယ် negative ပေါ့နော်ဒီမကောင်းတဲ့ခံမှန်းချက်တွေဖြစ်လာမယ် anxiety စိတ်ပူပန်မှုတွေဖြစ်မယ် unhelpful behavior
ကူညီနိုင်တဲ့ဒီအမှုချင်းတွေဖြစ်လာမယ်အဲ့ဒါနဲ့ကိုကပေါ်တွန်လိုင်းအောက်ဆုံးအနေထားကိုရောက်သွားတာပါပဲပြောချင်တာ anxiety တွေကိုဖြစ်စေတာဒါကြောင့်လောကကြီးမှာလူတွေကဟိုစိတ်ပူပန်တာတွေ anxiety အရင်စိတ်လှုပ်ရှားတာတွေ worry ပေါ့အရင်ပူပန်တာတွေတွေးတောတာတွေကိုယုံကြည်ချက်တွေကျဆုံးသွားတာတွေမျှော်လင့်ချက်တွေကင်းမဲ့သွားတာတွေအဲ့ဒါမျိုးတွေကိုသူက self esteem ဆိုပြီးတော့သုံးတာပါကျွန်တော်ပြောထားတဲ့အတိုင်းပဲသူကျွန်တော်နိုင်ငံမှာ library ရှိတယ်လေကျွန်တော်စောလည်းရိုက်ပြပါတယ်ဒီ library မှာဒီလိုစာကုတ်စာတမ်းတွေကိုလွယ်လွယ်ကူယူလို့ရပါတယ်တော့ဖတ်လို့ရပါတယ်နေရာနေပြီးတော့ကျွန်တော်စာအုပ်ထုတ်ယူလာပြီးတော့ဒီတန်နိုင်ဆုံးပေါ့နော်ကျွန်တော်လည်းအစဆုံးမဖတ်ရသေးပါဘူးကျွန်တော်စောပဲနိုင်ဝက်လောက်ဖိုလန်ဒီလည်းလှမ်းလိုက်တာပေါ့ကျွန်တော်တို့ကဒီလူဘွားကြီးမှာလူတိုင်းကိုဘယ်လိုမြင်လဲဆိုတဲ့ပုံမှာမူတည်ပါတယ်တဲ့အဲ့တော့ तू ကဒီမှာ self esteem နဲ့ပတ်သက်ပြီးတော့ तू ကမိကုန်းလေးတွေဖြေထားပြီးပါတယ် self image self concept self perception self confidence self efficacy self acceptance self respect self worth self esteem ဟုတ်ပါတယ်ကိုချစ်ခင်နေတဲ့လူတွေကိုစိတ်ပူတာကဒါအတိအတမှာအဲ့ဒါနဲ့မဆိုင်ပါဘူးအခုသူပြောချင်တာဟာကကိုယုံကြည်ချက်ကိုပြောချင်တာအဲ့တော့ self image ဆို self concept ဆို self perception လို့ဆိုတာဒီ overall ပေါ့အလုံးစုံဒီဖော်ပြတဲ့စကားလုံးမျိုးတွေတဲ့ဥပမာ I am English အဲ့ဒါကို image ဆိုတာ I am Burma I am Indian I am Chinese I am Scottish I am American အဲ့ဒါမျိုးတွေစကားလုံးတွေကိုပြောချင်တာ Russia and culture identity I am black I am Jewish အဲ့ဒါတွေလည်း self image တွေနဲ့ဆက်သက်ဆိုင်ပါတယ် social and professional role I am mother I am a policeman အဲ့ဒါလည်း self image တွေပါငါဝန်ထမ်းဖြစ်တယ်ငါဘူကြီးငါဘူကျော်ဒါမျိုးတွေကိုပြောချင်တာ life stage line နဲ့ပတ်သက်တယ်ပေါ့ I am 13ကိုအသက်အရွယ်ကိုပြောတာဟာမျိုးတွေငါ73နှစ်ရှိပြီ I am အဖိုးငါကအဖိုးဖြစ်တယ်ငါအဖွားဖြစ်တယ်ဒါမျိုးတွေပေါ့ physical appearance ပေါ့နော် physical appearance ဆိုတာ I am တော့ငါအရက်ရှိတယ်အရက်ပူတယ် I have brown eyes ငါမှာ brown eyes ရှိတယ်နော်မျက်လုံးပြပြလေးတွေရှိတယ်ပေါ့ like and dislike ကြိုက်တာတွေမကြိုက်နေတာတွေ I love football ငါဘလုံးဝဲကိုကြိုက်တယ် I can't stand Spanish ဒါမျိုးတွေပေါ့ဒါက regular activity တွေအဲ့ဒါမျိုးတွေလည်းဒါ self image နဲ့ပြောတယ်ငါပုံမှန်ကျင်စော့တယ်ငါယောဂလေ့ကျင့်လုပ်တယ်ငါတရားထိုင်နေကမ္မထာကြီးစဉ်လုပ်တယ်ဒါမျိုးတွေအားလုံးကလည်း self image တွေမှာပါပါတယ်တဲ့ပြီးတော့ psychological quality တွေတဲ့အဲ့ဒါက I have a sense of humor ငါဒီဟာသဉာဏ်ရှိတယ် I lose my temper easily ငါခဏတည်းနဲ့စိတ်တူတတ်တယ်ခဏတည်းနဲ့ခါစိတ်ကြီးရပေါ့လူမှုစိတ်တူလို့ပြောလို့ဘုံဆိုတာနဲ့တစ်ကလေးဆိုနေပြက်ကနေပြတဲ့စိတ်တူတာတွေကိုပြောချင်တာပေါ့အဲ့ဒါမျိုးတွေပေါ့ကျွန်တော်လည်းအဲ့ဒါနည်းနည်းပါရှိတယ်အဲ့ဒါမျိုး I lose my temper ပေါ့ temper ခဏလေးလွယ်လွယ်ကူကူနဲ့စိတ်ခံစားဖို့ဘုံနဲ့ပောက်ကွဲတတ်တာမျိုးအဲ့ဒါတွေအားလုံးကလည်းဒါ psychology နဲ့ဆိုင်နေတယ်အဲ့ဒါ self image ပါတက self confidence ဆို self efficacy ဆိုတာနောက်တစ်ဖက်မှာကြတော့ကိုအောင်မြင်လုပ်နိုင်တယ်လို့ယုံကြည်ပြီးပြောတာမျိုးကအဲ့ဒါ self confidence တွေပဲကိစ္စတစ်ခုကိုလုံးလိုက်မယ်ဆိုအောင်မြင်လို့ကိုယုံကြည်တာကိုပြောချင်တာလေ I can do things and I know I can do things ငါလုပ်နိုင်တယ်ငါသိတယ်ငါလုပ်နိုင်တယ်အထူးသဖြင့်ဒီဘယ်လိုပြောမလဲလူတွေရဲ့အရေးချင်းနေတဲ့ပတ်သက်တာ I am good at maths ငါက
တင်ချာရမ်းတော်တယ်ကိုပြောတာကိုယုံကြည်တာတင်ချာဆိုတော်တယ်ပေါ့ I can catch it ပေါ့အပေါ်လုံးကိုလုံးဝဖမ်းနိုင်တယ် social relation why I meet the new people တဲ့ဒါလူမှုရေးနဲ့ပတ်သက်တဲ့ကိုယုံကြည်ချက်ရှိတာ when I meet the new people ငါလူတစ်ယောက်ကိုတွေ့လိုက်ပြီဆိုလာနေ and on the whole I get on well with them လူတဲ့စိမ့်တယောက်ငါလူတစ်ယောက်တွေ့လိုက်နေအဲ့လူတွေနဲ့ငါအဆင်ပြေသွားမှာဆိုငါကိုယုံကြည်ချက်ရှိတယ် I am a good listener ငါဒီကောင်းနားထောင်နိုင်တဲ့လူဖြစ်တယ်ဒါတွေအားလုံးကလေကနတော့ပြောတယ် self confidence နဲ့ဆိုင်ကိုယုံကြည်ချက်ရှိတယ်ပေါ့နော် now general copying ability ပေါ့ if I set out to get something ကိုဘယ်လိုပြောမလဲတခုကိုအာယုံစူးစိုက်လိုက်ပြီးဆိုရင်လုံနိုင်တယ်ဆိုတဲ့ ability ပေါ့အဲ့ဒီဟာတွေကလည်း self confidence နဲ့မှာပါတယ်ငါတခုကိုလုပ်ဖို့အတွက်ငါ target ထားလိုက်ပြီးငါဒါကြီးကိုလုပ်တော့မယ်လို့ရည်ရွယ်လိုက်ပြီးဆိုရင် I usually get ငါတကယ်ရပြီငါပွဲယူမလုပ်လိုက်ပွဲရပြီငါကုမ္ပဏီထောင်မလို့ဖြစ်ပြီငါဒါလုပ်ရင်ဖြစ်ပြီကိုရှိတယ်ကိုရဲ့အရေးသွေးနဲ့ပတ်သက်တဲ့ self confidence ပြောတာ I go person to turn into a critic တော့ဒီပြဿနာတစ်ခုကိုအပြောင်းလဲဖြစ်အောင်ညှိနှိုင်းနိုင်တယ်ကိုလူကောင်းလို့ဖြစ်တယ်လို့ယူဆတာမျိုးကိုလေဒါလည်း self confidence ပေါ့အဲ့တော့ self acceptance တို့ self respect တို့ self worth တို့ self esteem တို့ကတော့တခြားဒီ element တွေကိုပြောချင်တာလေ They do not simply refer to quality we assign to ourselves whether good or bad အဲ့ဒါတွေကဆိုးတယ်ကောင်းတယ်ဆိုပြီးငါတို့ကဘယ်လိုမှဆုံးဖြတ်လို့မရဘူးတဲ့ No do they simply reflect things we believe we can or cannot do ဒါကိုငါတို့လုပ်နိုင်တယ်မလုပ်နိုင်ဘူးဆိုတာနဲ့ဒါတွေလည်းမပတ်သက်ပါဘူးတဲ့ rather than they reflect the overall opinion we have to ourselves အဲ့ဒါကဒီအကြံပြင်းအလုံးစုံအနေနဲ့ကိုသတ်မှတ်ထားတဲ့ကိုမြင်တဲ့ရှုထောက်ပါတဲ့ the value we place on ourselves as people ငါတို့လူသားတယောက်အနေနဲ့တန်ဖိုးထားတဲ့ကိစ္စရပ်တွေပဲတဲ့ our fundamental set of what ငါတို့တန်ဖိုးရှိတယ် what ဆိုတာတန်ဖိုးလေတန်ဖိုးရှိတယ်ဆိုတဲ့အပြင်ပဲကိုတန်ဖိုးရှိတယ်ကို respect လုပ်ရမယ်ကိုဒီယုံကြည်ချက်ရှိရမယ်ဆိုတဲ့ဟာမျိုးတွေကိုပြောချင်တာတဲ့ The tone of this may be positive အကောင် positive ဆိုရင်တော့ပြောချင်တာက I am good ငါကောင်းတယ် I am what well ငါတန်ဖိုးရှိတယ် or negative I am bad ငါသိဆိုးတာပဲ I am useless ငါဘာမှသုံးဝင်ဘူးအဲ့ဒီနှစ်ခုပေါ်မှာပဲကျွန်တော်တို့ကအမြင်ကွဲသွားတာတဲ့ When the tone ကိုယူဆချက် positive တွေပဲအကောင်းတွေပဲတွေးမယ်ဆိုရင်တော့ this reflect broadly healthy self esteem ကို positive အတွေးတွေနဲ့ positive အမြင်တွေပဲတွေးမယ်ဆိုရင်တော့အဲ့ဒီလူက self esteem လို့ခေါ်တယ်သူယုံကြည်ချက်က healthy good ပေါ့နော်ကျန်းမာနေတယ် healthy ဆိုတော့ self esteem ကောင်းတယ် positive တွေးခြင်းဒီကို self esteem ကောင်းတယ်တဲ့ but when the tone is negative အမြဲတမ်း negative sense ကိုတွေးပြီးဆိုရင်တော့ we are talking about low self esteem အဲ့ဒါကိုငါတို့က low self esteem လို့ပြောတာဒါဒီစာအုပ်ရဲ့အနည်းချုပ်ပါအဲ့တော့အဲ့ဒီ low self esteem ကိုမှဖြစ်နေဘယ်လိုကြော်လွှားရမယ်လဲဆိုတဲ့ဒီတိတ်ပိုင်ဆိုင်ရာဆောင်းပါအောင်ဝတ္ထုလေးမပါဘူးဒါစာအုပ်လေးပါ second edition ပါမီလန်နီဖန်နယ်ဆိုတဲ့လူကရေးသားတာပါ2016ခုနှစ်မှာယူကရိန်းနိုင်ငံကျန်းမာရေးပွဲစီရတဲ့ဒီစာအုပ်ကို recommend လုပ်ထားတာပါဒါကြောင့်လဲစာကြည့်တိုက်တွေမှာရှိနေတာ What is a healthy self esteem ကနလို့သူကို positive တွေစဉ်းစားတာကို healthy လို့ပြောတယ်လေ self esteem ကိုယုံကြည်ချက်ရှိတဲ့ပုံမှန် healthy လို့ဘာလို့ဆိုလို့ကျန်တာလဲဆိုရင် Good morning ma from Texas USA မဆာဂျိုပုစတေပြနေရပါကိုစာဗေးပြနေပေါ့ Good morning ma People sometimes mistake the term self-esteem for something as extreme or unrealistic a positive direction as
low self-esteem can be a negative one လူတရားတစ်ခါလေကြာရင်ဒီ self-esteem ကိုအမှားယွင်းလုပ်နိုင်တယ်ပြောချင်တာကဒီအစွန်းပုံစံမျိုးပြောစဉ်းစားတာတွေလက်တွေ့မကျတဲ့ဟာတွေဒီ positive direction မှာအဲ့ဒါကိုလည်း low self-esteem လို့လည်းသုံးကြတယ်တဲ့ can be a negative one နေဖြစ်နိုင် neutrally enough this does not sound like an attractive option no one like people who are self-important convinced of their own perfection feel entitled to have life go their way of all time လူတိုင်းကဘယ်သူမှကိုပို့ပြီးတော့အရေးကြီးတယ်တို့ဒီမဟုတ်ကိုရဲ့ဆန္ဒတွေအားလုံးပဲကိုယူဆတယ်တို့ဒီမဟုတ်ကိုခံစားရတယ်အမြဲတမ်းကိုရဲ့ဘဝကိုဖြစ်ချင်တဲ့ဘဝအတိုင်းသွားနေတယ်အဲ့တော့အမြဲတမ်းကိုအတွက်ပဲကိုရဲ့လိုအပ်ချက်တွေကိုပဲကိုကစဉ်းစားပြီးတော့ကိုရဲ့ well being ကိုရဲ့ကောင်းမွန်တဲ့ဘဝကိုပဲစဉ်းစားပြီးတော့တခြားရဲ့ကောင်းစွာတဲ့ဘဝနဲ့လိုအပ်ချက်နဲ့အမြဲတမ်းနှိုင်းယှဉ်ပြီးတော့ကိုပဲစဉ်းစားတယ်အဲ့ဒါကိုလည်းသူတို့အမြဲတမ်းဒီချီကျူးကုန်ပြုပြီးတော့ငါတို့ကဒါသဘောဝတရားရလာလက်ဆောင်ဆိုပြီးပြောတာမျိုးတွေလည်းရှိကြတယ်တဲ့အဲ့ဒါတွေအားလုံးက healthy self esteem မဟုတ်ဘူးတဲ့သူပြောချင်တဲ့ကနတော့ကိုပြောတဲ့ဒီ self esteem ဆိုတဲ့ healthy ဆိုတာကနတော့ပြောတဲ့အချက်တွေအားလုံးမဟုတ်ပါဘူးတဲ့ဒီစာအုပ်ကလည်းအဲ့ဒီအချက်တွေကိုမင်းတို့ကူညီဖို့သွားမှာမဟုတ်ဘူးတဲ့ by healthy self esteem ဆိုကြတာက broadly positive sense of your worth မင်းရဲ့တန်ဖိုးကိုကြည်ပြန့် positively sense ကျွန်တော်ပြောသလို positive thinking နဲ့တွေးတဲ့အတွေးမျိုးကိုပဲဆိုလိုချင်တာတဲ့ reflected in balanced view of yourself ကို balance လုပ်တဲ့ဆိုတဲ့ view ကိုပဲငါပြောချင်တာတဲ့ in low self esteem မှာကြတော့ low ဖြစ်တာပေါ့နော် low self esteem မှာကြတော့ your view of yourself is biased heavily toward the negative ကိုအမြဲတမ်း negative စဉ်းစားနေတာကိုပေါ့ကိုအမြဲတမ်း negative စဉ်းစားနေတာမျိုးကိုပဲငါတို့က low self esteem လို့သုံးချင်ပြီးတော့ကိုအမြဲတမ်းပျော်ရွှင်နဲ့ဒီ positive စဉ်းစားနေတာမျိုးအမြဲတမ်းအကောင်းမြင်နေတာမျိုးကိုငါတို့က healthy self esteem လို့ပြောချင်ပြီးအမြဲတမ်းကိုအဆိုးမြင်နေတာမျိုးကိုနော်သူများကိုမဟုတ်ဘူးအဆိုးမြင်နေတဲ့ဟာမျိုးကိုတော့ low self esteem လို့ဒီစာအုပ်မှာငါညွှန်းချင်ပြီးတော့ကိုအမြဲတမ်းအဆိုးမြင်ဘဝမှာဘာမှလို့ပြောရရင်တော့ဘဝမှာအထာမကျတဲ့လူတွေဘဝကိုအလိုမကျဖြစ်နေတဲ့လူတွေမင်းဖြစ်နေတာမျိုးပြကိုအမြဲတမ်းအလိုမကျဖြစ်နေတာတခုကိုလိုနေလို့ထင်တဲ့ဟာမျိုးကိုဘယ်လိုကြော်လွှားရမယ်ဆိုပြီးတော့ပြောချင်တာပါတဲ့အဲ့ဒါကိုဒီစာအုပ်မှာသူအဓိကပြောထားတဲ့စကားလေးပါဒါကကျွန်တော်ကဒါဒီနေ့က intro အနေနဲ့ပဲပြောသွားတာပါကျွန်တော်တို့ဒေါ်လာရေးမှာလည်းဒီကိစ္စတွေလိုအပ်ပါတယ်ကျွန်တော်တို့ကဒေါ်လာရေးမှာအမြဲတမ်း positive thinking အနေနဲ့ပဲစဉ်းစားဖို့လိုအပ်တယ်ကျွန်တော်တို့ဒီဥစ္စာကိုဖြစ်အောင်လုပ်မယ်ဆိုဖြစ်ရမှာပါယုံကြည်ရမှာပါယုံကြည်ချက်ပါပဲအမြဲတမ်းကျွန်တော်တို့ဒီ healthy self esteem ရှိနေဖို့လိုအပ်ပါတယ်ဒေါ်လာရေးမှာဟုတ်ပါတယ်စားပြီးပါပြီကျေးဇူးပါဒေါ်လာရေးမှာဥဆောင်နေတဲ့လူတွေအားလုံးရောပြည်သူတွေအားအစားကို healthy self esteem ရှိနေဖို့လိုအပ်တယ်ဒီပြောချင်တာကအမြဲတမ်းမကောင်းတဲ့ဘက်ကပဲတွေးနေတယ်ပေါ့ဥပမာလို့ကျွန်တော်ပြောတယ်နော်သေချာကျွန်တော်ပြောတယ်နော်ဥပမာလို့ကျွန်တော်သေချာပြောတယ်လက်တွေမဟုတ်ဘူးဟာစိတ်ပူလိုက်တာငါတို့ကလေးတွေတော့ဒုက္ခပါပဲသူတို့လိမ်ပြန်ကြီးနေဘုံကျဲနေပြီငါတို့ကလေးတွေတော့သွားတော့မှာပဲဆိုတယ်အမြဲတမ်းဒီစိုးရင်စိတ်တွေနဲ့ပဲစဉ်းစားနေတာမျိုးကြီးမဟုတ်ပဲနဲ့ငါတို့ကလေးတွေကိုငါတို့ဘယ်လိုကူညီရမလဲသူတို့မှာအရေးချင်းတွေတူမြင့်လာပြီသူတို့မှာတိုက်ပွဲအတွေ့အကြုံရှိလာပြီဆိုတဲ့ positive thinking တွေနဲ့ပဲစဉ်းစားဖို့တချို့ကိစ္စတွေလိုအပ်တယ်ကျွန်တော်ဥပမာလို့သိကြခံရတယ်နော်ပြောချင်တာကဟာငါတို့ကဟိုလိုဖြစ်တော့မှာပဲဟာဒီပုံစံငါတို့ဘယ်လိုနိုင်တော့မှာလဲဟာဒီပုံစံဒီလောက်ကြာနေပြီအဲ့လိုမျိုး negative စဉ်းစားနေမယ်အစားငါတို့ဒါကြီးကိုဖြစ်အောင်ကြော်လွှားမယ်အဲ့ဒီကြော်လွှားနေဖို့သွားတဲ့အတွက်ငါတို့ဒီဘယ်လိုပြောမလဲဖြစ်စဉ်တွေအားလုံးငါတို့တစ်စင်သွားနေရတယ်အဲ့တော့သူဖြစ်စဉ်နဲ့သူဖြစ်နေတယ်ဒီချိန်မှာငါတို့ကလေးတွေအခုလေပြန်ကနေသူတို့ပုံကျဲနေတာတဲ့ငါတို့ကလေးတွေအဲ့ဒီနေမြေကိုယူထားပြီး
ငါတို့ကလေးတွေကဒီနေမျိုးကိုရထားပြီးပြီအဲ့တို့ရထားပြီးဖြစ်တဲ့အတွက်ငါတို့ကလေးတွေကိုတို့အောက်ကနေမြေပြင်ကနေမနိုင်တဲ့အတွက်လေပြန်ကလာလုံနေတယ်ငါတို့ကလေးတွေကပို့တော်တယ်ဆိုတဲ့အတွေးမျိုးကိုတွေးစေချင်တာကိုပြောတာစိတ်ပူလိုက်တာဒါဆိုရင်ဘယ်လိုဖြစ်တော့မှလဲဒီဒေါ်လာကြီးအဲ့ဒါမျိုး negative တွေစဉ်းစားဖို့မဟုတ်ပါဘူးပြောချင်တာကဦးကျွန်တော်ဒီဒေါ်လာကြီးမှာလဲကျွန်တော်တို့ဒေါ်လာကြီးဘတ်တော်သားတွေကိုဒေါ်လာကြီးကိုဥဆောင်နေတဲ့ခေါင်းဆောင်တွေကိုဒေါ်လာကြီးကိုဥဆောင်နေတဲ့ခေါင်းဆောင်တွေကိုဝန်ကြီးတွေကုန်ပါတယ်နိုင်ငံရေးသမားတွေကို PDF ကလင်းငယ်များအစုံဘက်ကကျွန်တော်တို့အလိုအပါဝင်ကူညီနေကြသောနိုင်ငံတကာမှာရှိတဲ့လူများအားလုံးပြည်သူတွေအားလုံးဒီ healthy self esteem ပြဖို့လိုအပ်တယ်ပြောချင်တာကကျွန်တော်တို့မှာ target ချပြီးသားအဲ့ target ဒီຫນွေဦးဒေါ်လာကြီးအောင်မြင်ရေးအဲ့ဒီရဲ့ main version ကပါလေ vision ကပါလေ Federal Democracy ဒီအားကိုသွားဖို့အတွက်ဒီအဆင့်တွေကိုဖြတ်သန်းရမှာအဲ့ဒီချိန်မှာကျွန်တော်တို့ဥကလေးငယ်တွေကိုပဲကြည့်ငကိုတော့ကဒီအနေထားဘာမှမရှိဘူးလက်နဲ့ဆိုတာမြင်ဖို့ဝေးတော့ဘောပင်တော်ကန်ခဲ့ကြရလားမသိဘူးပြောချင်တာကဘောပင်တော်မနိုင်ရလားမသိဒီကလေးတွေကအိမ်မှာချိန်မွေးမိမလားလက်မွေးမိမလားကျွန်တော်မှလည်းသားသမီးရှိတယ်လေဒါအမှန်တရားပါလူတိုင်းမှာသားသမီးရှိတာပဲကျွန်တော်တို့လည်းသားသမီးဖြစ်ခဲ့တဲ့အချိန်ကကုမိဘတွေဒီလိုပဲလုပ်ခဲ့တာပဲဘာမှမလုပ်ချင်ဘူးအိမ်မှာမိဘတွေအကုန်လုပ်တာကိုခိုးကပ်ပြီးစားခဲ့တာပဲအနိုင်ယူပြီးလုပ်ခဲ့ကြတာပဲမိဘတွေကလည်းသားသမီးတွေကိုချစ်တဲ့အတွက်ချစ်တဲ့လူဆိုဘိုးတော်လုပ်ပေးသေးတယ်ဒီလိုလိုပဲလीသူတို့ချင်းမင်းလေးမျိုးအလောက်မြတ်သူတို့အပြစ်မပြောပါဘူးဒါသူတို့တွေရဲ့သားသမီးအခွင့်အရေးနဲ့မိဘတွေရဲ့အချစ်နဲ့မိဘနဲ့သားသမီးကြားမှာရှိတဲ့ဆက်ဆံရေးတွေပါအဲ့လိုလူတွေကနေဒီနေ့ဒီအနေထားထိရောက်နေပြီဆိုတဲ့ဘာမျိုးကိုသူတို့ရဲ့တိုးတက်မှုတွေကိုကျွန်တော်တို့စဉ်းစားပေးရမှာအကောင်းကိုစဉ်းစားပေးရမှာဒါကိုကျွန်တော်ပြောချင်တာအဲ့ဒါကိုကျွန်တော်ကဥပမာလို့ခံလိုက်တာဥပမာအနေနဲ့လည်းပြောတာအရာရာမှာကျွန်တော်တို့ဘလောက်ထိ positive တွေနဲ့သွားနေတာဘလောက်ထိကျွန်တော်တို့တဆင့်ပြီးတဆင့်သွားနေတယ်လေဒါတွေကိုကျွန်တော်တို့ကစဉ်းစားရမှာအရာရာကိုကိုစိတ်ကြမ်းမာရေးကိုကြမ်းမာနေအောင်စိတ်ခိုင်မာနေအောင်ဒီနောက်တစ်ဆင့်ခိုင်မာဒီနောက်တစ်တော်ရင်မို့ကိုခိုင်မာနေအောင်ကျွန်တော်တို့ကအမြဲတမ်းလုပ်နေရမှာဟုတ်ပါတယ်ဘုံကိစ္စကဟုတ်ပါတယ်အင်မေးတွေလူတိုင်းပို့နေပါတယ်ကျွန်တော်ထင်တယ်စင်ကူကဘန်တကူနဲ့ပတ်သက်ပြီးဒါတွေကျွန်တော်ပြောပြီးသားပါငကူတွေကအဲ့ဒါတွေ့လဲကျွန်တော်လည်းအများကြီးကြိုးပြီးပြောနေတာပဲဒါတွေအားလုံးကျွန်တော်တို့ကပြည့်စင်မြင်ထားပြီးသားဖြစ်မှာဆိုတော့သိပြီးသားပဲဒါဘာမှမထူးဆန်းပါဘူးဒါတွေကပြည့်စင်နေပါဒါပေမဲ့ကျွန်တော်တို့အားလုံးရဲ့ရွေးချယ်က100ရာခိုင်နှုန်း200ရာခိုင်နှုန်းလောက်ဖြစ်တဲ့အတွက်ဒါတွေကျွန်တော်တို့ကအပါကြီးကပါနောက်တစ်ခုကပတ်စံနေအားလုံးလည်းမဆုံးပါဘူးပြန်ရမှာပါနောက်တနည်းတွေလာမှာပေါ့ကျွန်တော်တို့ကရှေ့သို့ပဲသွားနေတာပြောချင်တာကအောင်ပွဲကိုသွားဖို့အတွက်ပဲဘယ်လိုအောင်ပွဲနည်းနဲ့ဘယ်လိုသွားရမလဲဆိုတာကိုပဲကျွန်တော်တို့ကစဉ်းစားနေတော့မှာအဲ့ဒါအတွက်ကျွန်တော်တို့ဒီဘယ်လိုလုပ်ရမလဲဆိုတာပဲလူသားဖြစ်တဲ့အတွက်ဒီစိတ်တက်ကြတာတွေစိတ်တက်တာတွေရှိမှာပဲဒါပေမဲ့ကျွန်တော်တို့မှာကိုယ့် healthy sex အစံဖြစ်နေအောင်ကိုလက်ရှိနေတဲ့ဘဝကိုလက်ခံထားပြီးလက်ရှိနေတဲ့ဘဝကနေရက်တည်ပြီးလက်ရှိနေတဲ့ဘဝကနေအကောင်းဆုံးဖြစ်အောင်သွားမယ်ဆိုတဲ့စိတ်ခံစားချက်ပဲအရေးကြီးတာပါဒါမျိုးနည်းနဲ့ပဲတောင်ဆန်းစုကြည်တို့လူကောင်းဆောင်တွေကလည်းဒီနေ့အခြေကျိုးဘဝတွေအခုလိုအချင်းချံဘဝတွေတခြားနိုင်ငံရေးသမားတွေလည်းဒီလိုဘဝတွေနဲ့ပဲကိုမျိုးကိုနိုင်တို့အပါပဲတခြားနှစ်ရှည်ထောင်ချခဲ့တဲ့လူတွေယနေ့လေထောင်ချနေခဲ့တဲ့လူတွေအချင်းချခံရတဲ့လူတွေရှေ့တန်းမှာတကယ်တမ်းပြည်သူတွေအတွက်တော်လှန်နေကြတဲ့တော်လှန်ရေးလျဲဘော်တွေအနစ်နာခံကြတဲ့လူတွေအများကြီးပေါ့နော်လွတ်မြောက်နေပြီဒီမှာမျိုးစုံဘဝတွေကိုစွန့်လွတ်ပြီးလုပ်ခဲ့တယ်ဒီလို self esteem လို့ခေါ်တဲ့ကိုယုံကြည်ချက်တွေ positive thinking တွေနဲ့ပဲကျွန်တော်တို့ကသွားရမှာအဲ့ဒီ positive thinking တွေဖြစ်ဖို့အတွက်လဲအားလုံးဒီစီးလုံးညီညွတ်စွာနဲ့အားလုံးဒီကြာရအခန်းကဏ္ဍကနေဝိုင်းလုပ်ပေးနေကြတာကိုတမင်ကိုစားပြီးလုပ်ပေးနေကြတာလူတိုင်းလုပ်ပေးနေတာဘာဖြစ်လို့လဲနံပါတ်1ချက်အမိနိုင်ငံဆိုတဲ့မြန်မာနိုင်ငံကြီးကိုအမိမြန်မာနိုင်ငံကြီးတရားတစ်ချက်တွေနဲ့ဖြစ်နေတာကိုကုစားစေချင်တာအမိမြန်မာနိုင်ငံကြီးကျမ်းမာစေချင်တာအမိမြန်မာနိုင်ငံကြီးကျမ်းမာမှသာလျှင်ကျွန်တော်မနေ့ကပြောသလိုလူအသက်ကိုတန်ဖိုးထားသောအမိမြန်မာနိုင်ငံလူအသက်တစ်ချောင်းကိုလွယ်လွယ်ကူနဲ့မဆုံးဖြတ်လိုက်သောအမိနိုင်ငံ
ဒီလူတက်တစ်ချောင်းကိုလွယ်လွယ်ကူကူနဲ့မဆုံးဖြတ်လူဘွားမှာလူတိုင်းရဲ့ဒီ self esteem မှာအရေးကြီးဆုံးဒီကိုယ့်အသက်ပဲလေကိုနာကျင်မှုပဲလေလူတွေကနာကျင်လာမယ်လူတွေကအဲ့ဒီနာကျင်မှုကနေနောက်ဆက်တွဲအသက်ဆုံးရှုံးလာမယ်ဆိုတဲ့ဟာကိုကာကွယ်ပေးနိုင်တော့အမိနိုင်ငံကြီးအဲ့ဒါမကာကွယ်ပေးနိုင်ပြီဆိုရင်အမိနိုင်ငံမှာအခုယနေ့ဖြစ်တယ်လို့မျိုးစုံဖြစ်နေတော့မှာပဲပြောချင်တာကအမိမြန်မာနိုင်ငံကြီးဒဏ်ရာတချက်တွေနဲ့ပြည်နေပြီအဲ့တော့အမိမြန်မာနိုင်ငံဆိုတာမြန်မာနိုင်ငံမှာနေထိုင်ကြသောတန်း90သောပြည်သူများအားလုံးကိုကိုစားပြုတဲ့အတွက်မိမိမြန်မာနိုင်ငံကြီးဒဏ်ရာတချက်တွေနဲ့ဒဏ်ရာရနေပြီဆိုရင်အဲ့ဒီဒဏ်ရာတွေအဲ့ဒီပြည်သူပြည်သားတွေပဲပေါ့အဲ့ဒီအမိမြန်မာနိုင်ငံကြီးအဲ့ဒဏ်ရာရနေတဲ့ဒီပိုးကြီးကိုဒီ virus ပိုးကြီးကိုကာကွယ်ဖို့အတွက်ကာကွယ်ဆေးဝိုင်းထုတ်ပေးနေကြတာအမိမြန်မာနိုင်ငံကြီးအဲ့ဒီယောဂခံစားနေရတဲ့ကပ်ဘေးပေါ့ပြောချင်တာကအာနာရှင်ဘေးအဲ့ဒီဘေးကနေလွတ်မြောက်ဖို့အတွက်ကျွန်တော်တို့ဘယ်သူကမှအညွှန်းအားထားတာမထားပါဘူးမိမြန်မာနိုင်ငံကြီးကျမ်းမာဖို့အတွက်နှီးမျိုးစုံနဲ့သွားနေကြတဲ့နေရာမှာကျွန်တော်တို့ဒီယုံကြည်ချက်ရှိကိုရှိရမယ်နိုင်ကိုနိုင်ရမှာနိုင်ငံအမိမြန်မာနိုင်ငံကြီးကိုကယ်တင်နိုင်ရမှာပြောချင်တဲ့စကားဟာအမိမြန်မာနိုင်ငံလို့ပြောလိုက်တဲ့ကအမိမြန်မာနိုင်ငံမှာပတ်သက်ခဲ့ဘူးတော်သူများအားလုံးပတ်သက်နေစေကလူသူများအားလုံးထက်လာပြီးပတ်သက်တော့မဲ့လူများအားလုံးပြောချင်တာကမြန်မာနိုင်ငံသားဟောင်းတွေမြန်မာနိုင်ငံသားတွေမြန်မာနိုင်ငံသားဆက်ဖြစ်လာတော့မဲ့မိမြန်မာပြည်မှာထပ်ပြီးမွေးဖွားလာမဲ့နောက် generation မျိုးဆက်တွေအားလုံးနဲ့သက်ဆိုင်တဲ့အမိမြန်မာနိုင်ငံနဲ့ကြီးကိုကဲတင်ဖို့ကြိုးစားနေတာအဲ့ဒီကဲတင်မျိုးအမိမြန်မာနိုင်ငံကြီးအခုလိုဒဏ်ရာတန်ချက်ပေါင်းမြောက်များစွာနဲ့ကမ္ဘာအလယ်မှာဂုံငယ်နေရတာဟာသူတဘာဝရဖြစ်တာမဟုတ်ဘူးခင်ဗျာဖန်တီးနေတဲ့လူတစုရှိနေလို့သာဖြစ်နေတာအဲ့ဒီဖန်တီးနေတဲ့လူတစုလက်ထက်ကနေပြီးတော့အမိမြန်မာနိုင်ငံကြီးကိုကယ်တင်ဖို့အတွက်ကြိုးစားနေကြရတာကျွန်တော်တို့ရဲ့ကြိုးစားမှုကရေပေါ်မှာအယုတ်ယူနေတာမဟုတ်ပါဘူးခင်ဗျာတကယ်ကိုအောင်မြင်မှုတွေရှိနေတယ်မိမိရဲ့အောင်မြင်မှုကိုမိမိမြင်အောင်ကြည့်ဖို့လိုတယ်ဆိုလိုချင်တာကကျွန်တော်တို့ကလေးငယ်များကိုဒီရဟတ်ရင်နဲ့လာပြီးလုံနေတာကိုကျွန်တော်တို့အားငယ်နေရမှာမဟုတ်ဘူးအဲ့ဒီနေရာထိရောက်အောင်ကျွန်တော်တို့ကလေးငယ်များဟာသူတို့ဒီကုန်းပိုင်းနဲ့ရှင်လို့မရတဲ့အတွက်လေချောင်းနဲ့အနိုင်လာကျင့်နေတယ်ဆိုတာမျိုးနဲ့ကျွန်တော်တို့ကလေးငယ်များရဲ့တန်မာမှုတွေကလေးငယ်များရဲ့အောင်ပွဲတွေကိုကျွန်တော်တို့ကမြင်အောင်ကြည့်ရမှာဒါကြောင့်လေယနေ့ CRPH ကော NUG အစိုးရကောကုလသမဂ္ဂ Accreditation Committee ကိုကျေးဇူးတင်ကြောင်းစာပို့လိုက်တယ်။ပြောချင်တာကအမိမြန်မာနိုင်ငံကြီးဒဏ်ချက်တွေနဲ့ဖြစ်အောင်ဖန်တီးနေကြတော့လူများကိုအသိမှတ်မပြုဖို့အမိမြန်မာနိုင်ငံကိုစားမပြုပေးဖို့ပြည်သူတွေရဲ့တောင်းဆိုမှုကို reflection လို့ခေါ်တာမှန်လို့ပဲလေ action reaction ပဲမှန်လို့ပဲကိုယ့်ရဲ့အရေးကိုပြန်မြင်သလိုပဲကျွန်တော်တို့ရဲ့တောင်းဆိုမှုအောင်ပွဲရဲ့အရေးပဲအဲ့ဒါကို accreditation committee မှာရှိတဲ့ဘယ်လိုအကြောင်းနဲ့ပဲဖြစ်ဖြစ်ဘယ်လိုညှိနှိုင်းမှုနေနဲ့ပဲဖြစ်ဖြစ်နောက်ဆုံးရလက်ကသူတို့ကိုလက်မခံဘူးရွှေ့ဆိုင်လိုက်တယ်ပြောချင်တာကသူတို့ကတောင်းဆိုတာလေအဲကျွန်တော်တို့အတွက်အောင်ပွဲပဲဒီလိုပုံစံနဲ့ကျွန်တော်တို့ကကြည့်ဖို့လိုအပ်တာရေခွက်တစ်ခွက်ထဲမှာရေတဝက်ပဲပါတာကိုရေတဝက်ထဲလားလို့ပြောမယ်စားဟဲတဝက်ကြီးတောင်လားဆိုတဲ့ဟာမျိုးနဲ့ကျွန်တော်တို့ကအမြဲတမ်းစဉ်းစားဖို့လိုအပ်တာအဲ့လိုမျိုးအမြင်လေးတွေနဲ့ကျွန်တော်တို့သွားရင်ဒီတိုက်ပွဲကိုကျွန်တော်တို့ဒီစိတ်တန်ရာအနည်းဆုံးနဲ့ကိုယ့်ကိုယ် healthy self esteem တွေဖြစ်ပြီးအောင်မြင်ပါအောင်မြင်ဖို့လေလမ်းကြောင်းတွေပေါ်နေပြီအောင်မြင်နိုင်တဲ့နီးလန်းတွေလည်းပေါ်နေပြီပြောချင်တာကကာကွယ်ဆေးထွက်နေပြီကာကွယ်ဆေးကိုလည်းထပ်ထုတ်နေပြီကာကွယ်ဆေးထွက်ဖို့လည်းမြန်မာနိုင်ငံသူနိုင်ငံသားသိပ္ပံပညာရှင်ဆိုတဲ့နိုင်ငံရေးသမားတွေတော်လိုင်းသမားတွေပြည်သူတွေအစိုးရတွေအန်ယူဂျီအစိုးရတွေတက်ကြွလှုပ်ရှားသူတွေကုညီတဲ့လူတွေနှီးမျိုးစုံနဲ့စူးစမ်းနေတာလူငွေတိုက်စာချုပ်လို့ပဲကျွန်တော်တို့ဒီကာကွယ်ဆေးတွေနှီးမျိုးစုံရှာမှာနှီးမျိုးစုံနဲ့ပေးကြမှာနှီးမျိုးစုံနဲ့အကြံဉာဏ်ပေးကြမှာဟ
okay ပါစိတ်မကောင်းပါဘူးကျွန်တော်တော့မသိသေးပါဘူးဒါဒီလိုဖန်ခံရတဲ့သတင်းများကြားတိုင်းကျွန်တော်ပြောသလိုပဲအမိမြန်မာနိုင်ငံကြီးတရားတက်ချက်တွေနေပဲဒီတရားတက်ချက်တွေကိုသူတို့တွေကဘယ်သူဆိုပေါ့ဘယ်သူပဲဖြစ်ပေါ့လုံနေကြမှာပဲအဲ့ဒီတရားတက်ချက်ကြီးကျွန်တော်တို့အမိမြန်မာနိုင်ငံမှာလူတယောက်ကိုဥပဒေမဲ့အဲ့ဒီဥပဒေဆိုတာလေအမှန်ကန် real law ကိုပြောတာနော်ဥပဒေမဲ့ဖန်ဆီးခြင်းညှဉ်းပန်းနှိပ်စက်ခြင်းထောင်တွင်းအကျဉ်းချခြင်းပြီးတော့လူလောကကနေအပီးတိုင်ပပျောက်သွားအောင်လုပ်ခြင်းညာလုပ်ခွင့်မရအောင်ကျွန်တော်တို့စူးစမ်းနေတာပြောချင်တာကလူတိုင်းရေယုံကြည်ကြည်နဲ့ယုံကြည်ချက်ရှိနဲ့ဥပဒေရဲ့အကာအကွယ်နဲ့မြည်သည့်ဆွဆွဲချက်ကိုမဆိုရှင်းပြခွင့်ပြန်လဲခြေပခွင့်တရားရုံးတက်ခွင့်အာမခံရခွင့်လူကိုလူလိုဆက်ဆံခွင့်လူတူတယောက်ကိုလူတူတယောက်ကလက်ဖြားနဲ့တောင်တိုးလို့မရတဲ့စနစ်မျိုးကိုကျွန်တော်တို့ကဖန်တီးဖို့ကြိုးစားနေတာလူတူတယောက်ကိုလူတူတယောက်ကမတရားဖမ်းဆီးနေခြင်းယနေ့တို့ကလေးငယ်တွေမတရားဖမ်းနေတာညှဉ်းပန်းနေတာဖမ်းပြီးဆိုတဲ့ကကျွန်တော်တို့ဒီညှဉ်းပန်းမှုလာတော့မှာပြီးရင်မဖြစ်မလဲစိတ်ပူနေရပြီမနေ့ပြင်ကြရင် body ပဲပြန်ရတော့မလားကျွန်တော်တို့ဒီမှာဒီလိုမသေးချာမရေရာမှုတွေနဲ့ဒီလိုမတရားမှုကြီးကိုမြေသူကပဲလှုပ်တဲ့စနစ်ကြီးကိုကျွန်တော်တို့ကကယ်တင်ဖို့ကြိုးစားနေတာလှုပ်တဲ့လူတွေကစက်မလှုပ်ဖို့ပဲကျွန်တော်တို့ကတောင်းဆိုနေတာလှုပ်ချင်းကိုလည်းကျွန်တော်တို့ကကန့်ကွက်နေတာဘယ်သူကမှအညို့အကားတာမရှိပါဘူးဒါကြောင့်ကျွန်တော်တို့ဒီတော်လန်ရေးမှာလဲဒီ self esteem ကအလွန်အမတန်အရေးကြီးပါတယ်ဒါပေမဲ့ကိုအထင်ကြီးလွန်ခြင်းဟာလည်းမကောင်းပါဘူးဒါလူတိုင်းသိပါဒါပေမဲ့သူပြောချင်တဲ့အတိုင်းပဲကိုအထင်ကြီးလွန်ခြင်းကိုလည်းဒီနေရာမှာသူ healthy self esteem လို့သူမသုံးပါဘူးတဲ့သူပြောချင်တာအဲ့ဒါကိုမဟုတ်ပါဘူး overall ကိုဘွားကိုကျင့်နေနေတာကိုဘွားကိုအမြဲတမ်းအကောင်းမြင်နေတာကိုလုံးကြမြရတဲ့အားလုံးကိုသွားနေတာကိုဘွားကိုမကြင်မနဲ့ဖြစ်နေတာကိုစိတ်အလိုမကျတွေဖြစ်နေတာဘဝကြီးကိုအလိုမကျတွေဖြစ်နေတာမိသားစုကြီးကိုအလိုမကျဖြစ်နေတာနိုင်ငံကိုအလိုမကျဖြစ်နေတာလူပဝန်းကျင်ကိုအလိုမကျဖြစ်နေတာကိုအတိုင်းဝိုင်းကိုအလိုမကျဖြစ်နေတာကိုွယ်တဲ့ဘာသာတွေကိုအလိုမကျဖြစ်နေတာကိုရဲ့လူမှုအဖွဲ့အစည်းတစ်ခုလုံးကိုအလိုမကျဖြစ်နေတာမျိုးကို low self esteem လို့ပြောချင်တာကကိုမယုံကြည်တာဒါလည်းအဲ့ဒါမျိုးကိုမဟုတ်ဘူးသူပြောချင်တာအဲ့လိုမျိုး low self esteem တွေဖြစ်လာပြီးဆိုရင်self esteem တွေဖြစ်လာပြီးဘယ်လိုကြော်လွှားရမလဲဆိုတဲ့သိပ္ပံနည်းကျ behavior science ကိုပြောချင်တာပါအဲ့ဒါလေးနဲ့ပဲကျွန်တော်ဒီအကြောင်းအရာလေးတွေကိုပြောပါတယ်ကျွန်တော်တပတ်ခါလုပ်ပြီးနေတဲ့ကျူရန်ရေးလေးလုပ်ပေးမှာပါအဲ့တော့ဒီတပတ်ဖြစ်ပါပြီကျွန်တော်လည်းနောက်နေ့ဒီမအားတော့လို့ပါအဲ့တော့ဒီ the impact of low self esteem on the person သူကောင်းစီလေးတစ်ခုလေးကျွန်တော်နည်းနည်းလေးဖတ်ပြပါမယ်ကို low self esteem ပေါ့နော်ယုံကြည်မှုအားနည်းနေတဲ့လူဆိုရင်သူ့ဘဝမှာဘာတွေ impact ကိုထိခိုက်နိုင်လဲဆိုရင် negative belief about the self which form the essence of low self esteem express themselves in many ways ကိုဘဝကိုအမြဲတမ်းအနှုတ်ပေါ့နော်မကောင်းမြင်နေတဲ့လူတွေအတွက်ကတော့သူတို့ရဲ့နောက်ဆုံးအတွက်ကအဲ့ဒါကို low self esteem လို့ခေါ်ပါတယ်ကိုအမြဲတမ်းဒီ low self esteem ပေါ့နော်ဒီ negative လို့စဉ်းစားနေဆိုရင်ကိုသူကကိုမမြင်ဘဲနဲ့ကိုနောက်တစ်ယောက်လို့မြင်လိုက်တဲ့ကိုမြင်ကိုကရှင်းရှင်းလေးမမြင်ရဘူးနောက်တစ်ယောက်လို့မြင်ပြီးကြည့်လိုက်ပါတဲ့အဲ့ဒီချိန်မှာကိုကအဲ့ဒီလူနဲ့ကိုတွေ့ခဲ့တဲ့အချိန်မှာကိုကဘာတွေပြောခဲ့တယ်လဲဘာတွေဖြစ်ပျက်ခဲ့တယ်လဲအဲ့ဒီလူရဲ့ပုံစံကဘယ်လိုပုံစံဖြစ်နေလဲသူ့ရဲ့အနေထားကသူတို့ဘာတွေလုပ်ခဲ့တယ်လဲသူတို့ဘယ်လိုခံစားရလဲ
တော့ကိုယ့်ရဲ့မျက်လုံးထဲမှာပဲအဲ့ဒါကိုမြင်ကြည့်လိုက်တဲ့သူတို့အတန်တွေကိုကြားကြည့်လိုက်တဲ့အဲ့ဒါဆိုမိကွန်းကမေးပြီးအဲ့ဒီလူက low self esteem ပေါ့နော်ကိုမကောင်းမြင်နေတယ်နောက်မဟုတ်လေကိုယုံကြည်ချက်ကျနေတယ်ဆိုတာကိုမင်းဘယ်လိုလုပ်သိတယ်လဲကိုမေးရမေးခွန်းနေတဲ့အဲ့ဘယ်နေရာမှာသူ့မှာပြဿနာရှိနေတယ်ဆိုတာကိုမေးကြည့်ပါတဲ့ဥပမာသူအမြဲတမ်းအပြစ်ပြောနေတဲ့ဟာမျိုးတွေအများကြီးကြားခဲ့သလားအရန်တောင်းပန်နေသလား I'm sorry အရန်တောင်းပန်တယ်လည်းမကောင်းဘူးlow self esteem တော့ကိုယုံကြည်ချက်မရှိလို့တောင်းပန်တာအမြဲတမ်းနောက်ပြီးတော့ကိုအပြစ်ပြောနေတာငါအသုံးမကျဘူးကွာဒါလေးတော့ငါမသိရလားဒါလေးတော့ငါဒါလေးမလို့ဘာဖြစ်လို့ဒါကြီးကပြုတ်ကျရတာလဲဒါမျိုးတွေပေါ့အဲ့တော့အဲ့ဒီလူကသူ့ကိုယ်သူဘယ်လိုစဉ်းစားနေဆိုတာမင်းဘယ်လိုသိတယ်လဲတဲ့ behavior တဲ့အမှုချင်းနေ low self esteem reflected how a person at his everyday situation နေလူကပြဿနာများကိုအဲ့ဒီလူကဘယ်လိုပြန်လဲတုတ်ပြန်လဲဆိုတဲ့ပုံမှာဒီမူတည်တယ်တဲ့ look out for the clue like different in many aspects need to speaking out apology at sam သူဒီအမြဲတမ်းဒီတောင်းပန်တဲ့ပုံစံနဲ့ပဲပြောနေသလားဒီ challenge ဖြစ်တဲ့ကိစ္စအခွင့်အရေးကိစ္စတွေကိုသူကမရင်ဆိုင်ပဲနဲ့ရှောင်လွှားနေသလားအဲ့ဒါမျိုးတွေပေါ့အမြဲတမ်းသူခေါင်းငုံပေးတယ်သူ့အခန္ဓာကိုယ်ကအမြဲတမ်းကြုံနေပြီးတော့အမြဲတမ်းသူတို့ကြုတ်လေးနေတယ်လို့အမြဲတမ်းခေါင်းငုံနေသလားဒါမျိုးတွေခန္ဓာကိုယ်ကအမြဲတမ်းဒီဟိုလိုပြောမဟုတ်တယ်ပေါ့အမြဲတမ်းဥညွတ်နေတဲ့ပုံစံတွေလားခေါင်းအမြဲတမ်းငုံနေသလားနောက် eye contact ကိုမလုပ်ဘဲနဲ့ရှောင်နေသလားနော်သူက eye contact မလုပ်ရဘူးဒီ low self esteem တွေကရှောင်နေတာလားအသံတွေကတုံနေတာလားဒါမျိုးနေထားတွေက low self esteem တွေပါတဲ့အဲ့ဒါက behavior နဲ့ဆိုင်တာသူရဲ့အမှုချင်းတွေ emotion အဲ့ဒီမှာသူက emotion လဲသူ့မှာ impact ရှိတယ်လေအယံဝမ်းနေသလားရန်ဝမ်းနေတဲ့မျက်နှာမှာပြနေသလားအယံ anxiety စိတ်ဝဲပူပန်တဲ့ပုံစံတွေပြနေသလားရှက်တဲ့ပုံစံပြနေသလားမျော်လင့်ချက်မဲ့တဲ့ပုံစံတွေပြနေသလားစိတ်ပြက်ဒေါသထွက်နေတဲ့ပုံစံပြနေသလားနော် body ခန္ဓာကိုယ်ရဲ့အနေထားတွေအဲ့တော့ body ပုံစံလဲခန္ဓာကိုယ်ရဲ့လှုပ်ရှားမှုတွေမှာလည်းပြတယ်တဲ့သူကဘယ်လိုပြောမလဲအမြဲမောပန်းနန်းနေတဲ့ပုံတွေကိုပြနေသလားအမြဲတမ်းနာကျင်နေတဲ့ပုံစံကိုပြနေလားတို့မလဲသူကိုအင်အားဆုပ်ယုပ်နေတဲ့ပုံစံပြနေသလားဒါမျိုးတွေအားလုံးကဒါကနတော့ကဒီ low self esteem ရဲ့လက္ခဏာတွေပဲတဲ့အဲ့ဒီမျိုး low aspect everybody ကိုအမြဲတမ်းဒီကိုယူကြီးချက်နေတဲ့ဒီဓမ္မတွေကတဲ့ဘဝကိုအများကြီးအနောက်ရှက်တွေဖြစ်နိုင်တယ်တဲ့ကိုဘဝမှာလောက်ရတိုင်းမှာအများကြီးနောက်ဆက်တွဲတွေဖြစ်နိုင်တယ်တဲ့အဲ့တော့ school နဲ့ကျောင်းနဲ့အလုပ်တွေမှာ तू က under performance ဖြစ်နိုင်တယ်ကျောင်းတွေမှာသူ့ရဲ့ဒီစူးစမ်းအောက်လုပ်မှုတွေကညော့နေနေတာကိုတွေ့ရမယ်အလုပ်တွေမှာလည်းသူ့ရဲ့ဒီလောက်ရက်တွေဒီလုတ်တင်လုတ်ထိုက်တဲ့ပုံစံနဲ့သူ့ရဲ့ဒီမလုံနိုင်တာတွေပေါ့သူတာဝန်ကျူတီတွေတာဝန်ဝတ္တရားတွေကိုမကြေပြွန်တာတွေတွေ့ရမယ်အမြဲတမ်းသူက challenge ဖြစ်တဲ့ကိစ္စတွေကိုရှောင်တယ်သူ challenge တွေကိုမလုပ်ချင်ဘူးပြီးတော့ဒီအလုပ်စူးစမ်းမလုပ်ချင်တာတွေပေါ်တယ်တွေ့ရတယ်အမြဲတမ်းကြောက်ရွံ့နေပြီးတော့ကြာဆုံးနေတဲ့ပုံစံတွေအမြဲတွေ့ရတယ်ဘာလို့ဟိုဒါလုပ်လဲငါဒါလေးလုပ်လိုက်ရင်ဘာဖြစ်သွားမလဲငါဒါလုပ်လိုက်ရင်ဘာဖြစ်သွားမလဲဆိုတဲ့ပုံစံမျိုးတွေပေါ့အဲ့ဒီကိုဒီ low self esteem ရှိတဲ့လူတွေကသူတို့စူးစမ်းလို့သူတို့အရေးချင်းစွာအောင်မြင်လာမယ်ဆိုတဲ့ရလက်မျိုးကိုဘရောမမမျိုးလင်တာဘူးငါလို့ဖြစ်မှာမဟုတ်ပါဘူးငါဒါလို့လည်းအောင်မြင်မှာမဟုတ်ပါဘူးငါဒါလို့မှမရပါဘူးဒါမျိုးတွေကိုဆိုလိုချင်တာပါတဲ့
ဒါအလုပ်ကိုင်းဒီမှာပြောချင်တာနော် personal relation မှာလူတစ်ယောက်တယောက်ဆက်ဆံရေးမှာလည်းအများကြီး impact ဖြစ်ပါတယ်တဲ့အများကြီးအနောက်ရှိတွေဖြစ်နိုင်တယ်တရားတယောက်ဒီအပြစ်တင်တာတွေတရားတယောက်မနှစ်သက်ဘူးသူငါမကြိုက်ဘူးငါ့ကိုသူမကြိုက်ဘူးပြောတာတွေလည်းအများကြီးဖြစ်နိုင်တယ်တဲ့နောက်တော့ဒီ license activity လို့ခေါ်တဲ့ဒီကိုယ့်ရဲ့ဒီအပန်းဖြေလှုပ်ရှားမှုတွေမှာလည်းအများကြီးအနောက်ရှက်တွေဖြစ်နိုင်တယ်တဲ့ကို view ဆိုင်မှုမှာလည်းအများကြီးအနောက်ရှက်တွေဖြစ်နိုင်တယ်တဲ့အဲ့ဒါတွေအားလုံးကိုသူပြောသွားတာပါဒီဖောက်ထဲမှာတော့အများကြီးပါပါတယ်အဲ့တော့ဆိုလိုချင်တာကအခုအနေအချိန်မှာကျွန်တော်တို့ဒီစိတ်ကျန်းမာရေး mental health အခုလို low self esteem ကိစ္စတွေကိုဒီအများကြီး view ဆိုင်ပါဟိုယုံကြည်ချက်အရန်လွန်တာတော့လည်းမကောင်းပါဘူးဘယ်အရာမှအစွန်ရောက်တာမကောင်းပါဘူးကျွန်တော်ဆိုလိုချင်တာကဒီရိုးရိုးလေးပဲလေကျွန်တော်တို့ဒီတော်လန်ရေးကိုနိုင်ပါနိုင်ဒီတော်လန်ရေးသွားဖို့အတွက်လည်းအောင်မြင်ဖို့လမ်းကြောင်းတွေလည်းရှိနေပြီ formula လည်းရှိနေပြီအဲ့ဒီသူ့စိတ်နဲ့သူသွားနေပြီအဲ့တော့အရန်ကြီးစိုးရိမ်တာတွေပူပန်တာတွေအရန်ကြီးအနှုတ်လက္ခဏာစဉ်းစားတာမျိုးတွေမလုပ်ပဲနဲ့အဲ့တော့ဘယ်အဆင့်ဒီမှာဘယ်လောက်ထိအောင်မြင်မြင်ဘူးဆိုတာမျိုးတွေကိုပဲကျွန်တော်တို့ကကြည့်ရမှာပါဒါကိုကျွန်တော်ပြောချင်တာပါဒီအထူးကူဆိုင်ပါကျွန်တော်တို့ဒီအခုလိုပေါ့ဒီရှေ့တန်းမှာဒီရင်ဆိုင်နေရတဲ့ကျွန်တော်တို့ကလင်းငယ်များလည်းဒီတိုင်းပါပဲအသိတို့လောက်ရမှန်ပါတယ်အသိတို့ဒီရတော့ဒဏ်ရနေတဲ့အမိနိုင်ငံတော်ကြီးကိုကယ်တင်ဖို့တကယ်လုပ်နေတာအသိတို့နောက်မှာအမှန်တရားရှိတယ်ဓမ္မရှိတယ်တန်50သောပြည်သူတွေရှိတယ်အမှန်တရားကိုချစ်မြတ်နိုးသောကမ္ဘာကောင်းဆောင်များနဲ့ကမ္ဘာပြည်သူတွေရှိတာအမှန်ပါသူတို့အပြည့်အဝကူညီခြင်းမကူညီရတက္ကနာဒါပေမဲ့အသိတို့လောက်ရက်တွေကိုအသိတို့မှန်နေတယ်ဆိုတာကိုအမှန်တရားကိုချစ်မြတ်နိုးသောဒီမိုကရေစီကိုချစ်မြတ်နိုးသောလူကိုချစ်မြတ်နိုးသောလူကိုလူလိုမြင်သောလူအသက်ကိုတန်ဖိုးထားသောလူတွေကိုညှဉ်းပန်းနှိပ်စက်မှုများကိုဆန့်ကျင်သောလူဖွဲ့စည်းအားလုံးကတင်းတို့ကိုသူရဲကောင်းအဖြစ်နဲ့အမြဲတမ်းထောက်ခံနေတယ်ဆိုတာကိုမမေ့ပါနဲ့ကိုလုံနေတဲ့လောက်ရသည်မှန်နေဆိုတာကိုအမြဲတမ်းခံယူထားဖို့လိုတယ်စိတ်သက်အမြဲတမ်းမြင့်တင်ထားဖို့လိုတယ်အမြဲတမ်းဒီကိုရောက်ရှိနေတဲ့အနေအထားကနေတဆင့်ပြီးတဆင့်အရင်တော့ကလူတယောက်ပဲအုပ်စုရှိမယ်အခု10ယောက်ဖြစ်လာပြီအရင်တော့ကတလုံးတို့ပဲရှိမယ်အခုလည်းနဲ့အစုံရလာပြီအရင်တော့က uniform တော့မရှိဘူးပစိုးစုံနဲ့ညပနဲ့ကနေ uniform တွေရတယ်ပြောချင်တာကအကောင်းတွေကိုပဲကျွန်တော်တို့ကအမြဲတမ်းအကောင်းဘက်ကပဲစဉ်းစားပြီးတော့ကျွန်တော်တို့ဆက်သွားရမှာရက်တည်ရမှာယုံကြည်ရမှာသူနေကောင်းမဲ့ပြည်တွင်းမှာလဲငါတို့ဘဝကြီးပြည့်စည်သွားပြီဆိုတာတဲ့ငါတို့ဘဝကြီးငါတို့နိုင်ငံကြီးငါတို့လူဖွဲ့စည်းကြီးကောင်းလာတော့မယ်ကောင်းလာဖို့ဖြစ်နေပြီအောင်မြင်နေပြီဆိုတာမျိုး self esteem အနေနဲ့ယုံကြည်အောင်လှုပ်ဆောင်ဖို့လိုအပ်တာဆိုတာကိုကျွန်တော်မိမောင်းထုတ်ပြလိုက်ရတာပါအဲ့တော့ကျွန်တော် Q&A question လေးလုပ်ပေးပါမယ်မေးစရာရှိတဲ့လူများရှိရင်ကျွန်တော်ဖြေပေးပါမယ်မေးစရာမိကုန်များရှိရင်ပေါ့နော်သိချင်တာလေးတွေရှိတယ်ဒီတစ်ပတ်အတွင်းမှာထူးခြားတာလေးတွေသိချင်တာလေးတွေရှိရင်ကျွန်တော်သိတာလေးတွေနဲ့လည်းဖြေရှင်းပေးလို့ရပါတယ်COVID-19 က17ရက်ဖြစ်ပြီးဆိုရင်ကျွန်တော်သိသလောက်တော့ဒီသက်ဆိုင်ရာနိုင်ငံတွေနဲ့ဆိုင်တော့မြန်မာပြည်ရတာဆိုရင်တော့အမှန် negative result ထွက်တဲ့အထိတော့အိမ်မှာနေသင့်ပါတယ်ဒီ negative result ထွက်မှဒါလည်းအလုပ်ပြန်လုပ်လို့အလုပ်ဒီပြန်တက်ဖို့လိုအပ်ပါတယ်အဲ့ဒါတော့ကျွန်တော်ပြောနိုင်တာပါဒီ negative result ဆန်လိုက်ပါသူ PCR test လုပ်ရရင် PCR ဒုတိယပုံတော့ဒီအဓိကတော့ PCR လုပ်ကြည့်ပါ positive ဖြစ်တာတယ်ဆိုရင်တော့ negative result ထွက်ပြီးဆိုရင်တော့ဒါသူတို့ပြောပါတယ်အလုပ်ပြန်တက်လို့ရပါပြီဒါကိုနေလဲကောင်းသွားပြီဆိုရင် NUG ကိုတရားဝင်အသိမှတ်ပြုပြီလားဆိုတော့အဲ့ဒီမိကုန်းကိုဖြေရမယ်ဆိုရင်တော့တွယ်ဝိုက်တော်နီးနဲ့ပဲအသိမှတ်ပြုနေပါတယ်ဟိုတက်ကြီးတော့ကုလသမဂ္ဂကမပြောသေးပါဘူးဒါပေမဲ့လည်း
တစ်ဖက်ကဂျိုပိုင်ရှင်ကြီးများကတင်တဲ့ကိုယ်စားလှယ်ကိုတော့လက်မခံဘူးပယ်လိုက်တာပါဒီဟုတ်ကဲ့ပါဒါမြန်မာနိုင်ငံကဆိုရင်တော့ဟို negative result လေးတော့လုပ်ကြည့်လိုက်ပါ negative result ရမှာပဲအလုပ်ပြန်ဆင်းသင့်ပါတယ်အနည်းဆုံးတော့ဒါတော့လိုအပ်ပါတယ်ဟိုကိုကြမ်းမလားကိုအသိဆုံးပါဒါပေမဲ့ negative result မရှိဘဲနဲ့တော့မသွားသင့်သေးပါဘူးဒီမှာပဲခဏနားနေပါဦးဒါကိုပြောချင်တာပါအဲ့ဒီကိစ္စမနဲ့လေကျွန်တော်ရှင်းပြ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 သားမပြောတာဆိုတာကပြသားပြောလိုက်တဲ့တနည်းပဲလေဂျိုပိုင်ရှင်ကြီးများကသူ့ကိုယ်စားလှယ်ကိုပေးဖို့တောင်းဆိုတာကိုသူတို့ကငြင်းလိုက်တာလေအဲ့တော့သူတို့ကဂျိုပိုင်ရှင်ကြီးများကသူ့ကိုယ်စားလှယ်ကိုတောင်းဖို့ငြင်းလိုက်တာအဲ့ဒါတက္ကနာအန်ယူဂျီအစိုးရကိုအသိမှတ်ပြုခြင်းမပြုတဲ့တက္ကနာနှစ်ခုရှိပါတယ်အဲ့တော့ဂျိုပိုင်ရှင်ကြီးများကိုအသိမှတ်မပြုဘူးလို့ငြင်းလိုက်တာပေါ့ဆိုင်ငံ့တယ်ဆိုတာမဆုံးဖြတ်ပေးဘူးပေါ့သူတို့တောင်းဆိုတယ်ငါတို့သူ့နေရာဆိုသူလာယူတယ်မင်းလည်းမင်းနေရာမဟုတ်သေးဘူးသူလည်းခဏနေဆိုတော့ဂျားမှာထားရတဲ့သဘောပဲဂျားခဏနေထားတဲ့သဘောပြောရမယ်ဆိုရင်ဟိုအကောင့်ဘက်ကကျွန်တော်တွေးကြည့်ပေါ့နော်အကောင့်ဘက်ကအဖြေပေါ့ကျွန်တော်ခဏပြောလေဒီ self esteem ပုံစံနဲ့ဖြေလိုက်ရင်ကိုယ့်ဘက်က energy အစိုးရကိုအတိမတ်ပြုတ်ဖို့အတွက်သူတို့ဘက်နည်းနည်းလိုနေသေးတဲ့အတွက်ပြသားမဆုံးဖြတ်သေးတယ်လို့ပဲယူဆရမှာကိုယ့်ဘက်ကိုအတိမတ်ပြုတ်ချင်နေပြီဒါပေမဲ့သူတို့လိုချင်တဲ့အချက်လက်နည်းနည်းလိုနေလို့ဖြစ်ပါလိမ့်မယ်ပြောချင်တာကကိုယ့်ဘက်ကအစင်သိမဖြစ်သေးတဲ့အတွက်ဟိုလူကိုဟိုလူလည်းမငင်းသေးပဲနဲ့ခဏမင်းမဆုံးဖြတ်သေးဘူးတားတာအဖေကသူကဒူးအော်တိုင်းရွေးရတော့မယ်နှစ်ခုတည်းတစ်ခုရွေးရဆိုရင်တစ်ခုရွေးရတော့မှာလေဟိုဘက်ကမရွေးချင်ဘူးဒါပေမဲ့ကိုယ့်လူကလည်းအစင်သိမဖြစ်သေးဘူးလို့သူတို့ယူဆတဲ့အတွက်ဂျားတွေကနေခဏဆိုင်ငံ့ထားတဲ့သဘောဒါဆိုရင်လေလက်ရှိနေတဲ့လူကလည်းလက်ရှိနေတဲ့လူကလည်းဥကျော်မိုးထွန်းကလည်း NUG ကိုပဲထောက်ခံထားတယ်ဆိုတော့လေသူ့ကိုငြင်းလိုက်ရင်ဥဆိုင်ငံ့ထားရင်လေလက်ရှိတဲ့လူကပဲဒီနောက်9လမှာကိုယ်စားလှယ်ဖြစ်ရင်ဒီလူကလည်း NUG ကိုထောက်ခံထားတဲ့အတွက် NUG ကိုတစ်ဖက်သက်နဲ့အသိမဲ့ပြုတဲ့ပုံစံမျိုးဖြစ်သွားပြန်ရောအဲ့တော့အလွန်အမတန်ရှုပ်ထွေးပါတယ်ဒါပေမဲ့သေချာတာတစ်ခုကတော့ကိုလူကိုသွဲဝဲတော်နီးနဲ့အသိမဲ့ပြုလိုက်တာပါပဲဒီလိုပဲကျွန်တော်ကပြောရမှာပါအပြေးကအတိမမပြုတ်သေးတာတော့သူတို့နဲ့ပဲဆိုင်ပါပါကျွန်တော်လည်းအဲ့လောက်နားမလဲပါဘူးဒါသူတို့ကပို့ပြီးတော့သိမှာပါဘေဘဲလက်မောင်းရင်ကကာကွယ်ဆေးတွေတလားလောက်ရရနေတဲ့အနေရှိလားဆိုတော့ကျွန်တော်တော့မရှိဘူးလို့ထင်ပါတယ်ဒါပေမဲ့လည်းသက်ဆိုင်ရာဒီရရတဲ့ဆရာဝန်တွေတော့တက်ပြကြည့်ပေါ့ကျွန်တော်ကတော့မရှိလောက်ဘူးလို့ထင်ပါတယ်ကျွန်တော်မသိပါဘူးအဲ့ဒီကိစ္စဒီနိုင်ငံသားဝန်ကြီးဦးမနာဝေါင်လေးကိုကမ္ဘောဒီးယားခေါ်တဲ့ကိစ္စကျွန်တော်မသိပါဘူးဒါသူကတော့ဒီအာဆီယံဥက္ကဋ္ဌဖြစ်တဲ့အတွက်သူတို့ပြောစရာရှိတာပြောတာဖြစ်မှာပေါ့လေအာဆီယံကတော့ကျွန်တော်တို့ရသမျှကူညီပေးတာကိုပဲကျွန်တော်တို့ကျေးဇူးတင်ရမှာပါယတနာကသူတို့ကအတိုင်းပြည်မှာဖမ်းနိုင်စည်းနေတယ်လုပ်နေတာလေအဲ့တော့ကျွန်တော်တို့ကအဲ့ဒါမျိုးဖြစ်နိုင်အောင်လုပ်အောင်ပါလေအဲ့ဒါလေကျွန်တော်တို့ဘက်ကစူးစမ်းဖို့လိုသေးတာပေါ့ပြောချင်တာကနေမြေလေးရှိဖို့လိုအပ်တာပေါ့အဲ့ဒီတော့ကျွန်တော်တို့ကဟိုပို့ပြီးစူးစမ်းအောင်ပါပေါ့အဲ့လိုပဲကျွန်တော်တို့ကိုယူဆမှာပါအဲ့လိုမျိုးအနေထားဖြစ်အောင်ကျွန်တော်တို့ဘက်ကပို့စူးစမ်းဖို့လိုတယ်လို့ပဲကျွန်တော်တို့ကအကောင်းပဲမြင်ရမှာပါအဲ့တော့ဒီထိုင်ဝမ်လို့ပေါ့နော်ကာကွယ်ဆေးအတန်တွေပြောင်းကုန်လို့ဖြစ်တတ်သလားကျွန်တော်မသိပါဘူးမပြောပါဘူးကျွန်တော်တော့မကြားဘူးပါဘူးဟိုဒါပေမဲ့ကာကွယ်ဆေးအကြောင်းတွေကအရန်ကြီးမမေးပါနဲ့ဘာကျွန်တော်ဆရာဝန်မဟုတ်ဘူးခင်ဗျကျွန်တော်လည်းအကြမ်းမြင်ပဲသိတာဒါပေမဲ့ကျွန်တော်တော့မကြားဘူးပါဘူးကာကွယ်ဆေးအတန်ပြောင်းနေဆိုတာဟိုကျွန်တော်အကြမ်းပြင်းပေါ့နော်တတင်းတွေမှာပါတယ်လောက်ပဲသိတာပါဆရာဝန်တွေကပိုသိပါတယ်စူးစမ်းမှာပေါ့ဒါနီးမျိုးစုံနဲ့စူးစမ်းမှာပေါ့ဟိုအကောင်းလေးပါICC အကြောင်းလဲကျွန်တော်ဘာမှမကြားပါဘူးကျွန်တော်လဲသူတို့လည်းဘာဖြစ်လို့ဖြစ်နေလဲမပြောတတ်ပါဘူး
ကြည့်ရတာဒီကိုဗစ်ကိုအကြောင်းပြပြီးတရားရုံးကျွေးနေမယ်မသွားတာလားဘယ်လိုလဲမသိပါဘူးမသိဘာမှမထူကြပါဘူးအခုအာဂျင်တီးနားတရားရုံးလောက်ပဲကြားလာပါတကယ်ထူကြလာရင်လည်းတရင်နေမှာတွေ့ရမှာပါဒါသူတို့ဘက်ကပဲဖြစ်မှာပေါ့ကျွန်တော်မသိပါဘူးမသိဘူးဆိုတာလေကျွန်တော်ဝင်ကြည့်တော့လည်းဘာမှလည်းမပါပါဘူးကျွန်တော်ပြောသလိုပဲလေလူပုဂ္ဂိုလ်တူဦးနဲ့ကျွန်တော်တို့လုပ်နေတာမဟုတ်ပါဘူးကိုရီးယားကကျွန်တော်တစ်ချိန်လုံးပြောနေတာလေအခုလက်ရှိဘယင်လေးဆိုရင်ကျွန်တော်ကြည့်နေတဲ့ကိုရီးယားကမပြီးသေးဘူးလက်ရှိဘယင်ကသူအုပ်ချုပ်နေတာမဟုတ်တာသူ့ဖို့အမတ်ကြီးကအုပ်ချုပ်နေတာပြောချင်တာကဘယင်စနစ်စကောလာတွေကနေပြီးတော့ဒီအဖွဲ့လိုက်သွားနေတာစနစ်ပါတူတယောက်နဲ့တော့မဆိုင်တော့ဘူးလို့ထင်ပါတယ်စနစ်နဲ့သူကအုံနဲ့ကျင်းနဲ့ဖြစ်နေတဲ့စနစ်ကြီးပါအဲ့ဒါဆိုရင်ကျွန်တော်တို့ဒီမြန်မာလွတ်လပ်ရေးတိုက်ပွဲမှာတော့ဗိုလ်ချုပ်အောင်ဆန်းတို့ကအကြမ်းဖက်တွေဖြစ်ကုန်မှာပေါ့အမေရိကန်ကဆီးရီးယားကိုတတိုက်တာအာဖဂန်ကိုတတိုက်တာအီရတ်ကိုတတိုက်တာအကြမ်းဖက်တွေဖြစ်ကုန်မှာပေါ့ရှုတဲ့ရှုတောင်းနဲ့ဆိုင်တာပါရှုမြင်တဲ့ရှုတောင်းနဲ့ဆိုင်တာပါအဲ့လိုပြောကြရဆိုကဘာပေါ်ဘယ်သူမှလွတ်လိုက်ရင်မရတော့ကိုလိုနီစနစ်တွေတသက်လုံးအင်္ဂလိပ်ကဒီနိုင်ငံကိုတဝါလုံးအုပ်ချုပ်ထားမှာပေါ့တရုတ်နိုင်ငံတော့ရိုးဖြစ်ချင်းပြောတရုတ်ကွန်မြူနစ်ပါတီတော့လက်နက်ကင်ဒေါ်လာရင်းနဲ့သူနိုင်ထားတာလीကျူဘာလက်နက်ကင်ဒေါ်လာရင်းနဲ့နိုင်ထားတာလीမို့ကျွန်တော်တို့ကlive ကြည့်တာမဟုတ်ပါဘူးကျွန်တော်တို့ကတော့သူတင်ထားတာကျွန်တော်က Netflix မှာကြည့်နေတာပါကြိုက်တဲ့ချိန်ဝင်ကြည့်လို့ရတာပါကျွန်တော်အားတဲ့ချိန်ပေါ့ကြည့်တာပါအမြဲလည်းမဟုတ်ပါဘူးတစ်ခါတလေကြည့်တာပါအသေးစိတ်တွေကိုတော့ကျွန်တော်ကမသုံးသပ်ချင်ပါဘူးဒါပေမဲ့လည်းကျွန်တော်ကလည်းမြေပြင်အနေထားကိုအကုန်မသိတဲ့ခါကျတော့လေဒါတွေကပြောပြီးဝင်ပြောရတာခက်ပါတယ်ဘာလို့ကျွန်တော်မှအသေးစိတ်မသိတာဒါပေမဲ့ကျွန်တော်ပြောသလိုပဲလေဒီနေ့လေကျွန်တော်တို့ကာကွယ်ရေးဝန်ကြီးဌာနကဒီစစ်ရေးပြတ်မှတ်တွေကိုပဲထားရမယ်ဆိုတာတစ်ချိန်လုံးထုတ်ပြန်နေတာပါပဲဒါတော့ပဲကျွန်တော်ကသိပါတယ်ကျန်တဲ့ကိစ္စကတော့ကျွန်တော်လည်းဝင်ပြောရခက်ပါတယ်ပြောချင်တာကကိုမှမသိတာICC ကဂိမ်းချိတ်ကြအစိုးရတစ်ဖွဲ့လုံးပြုတ်ကျသွားနိုင်အောင်တဲ့အထိအကျိုးရှိသလားမရှိပါ no ပါအဖြေက no ပဲကျွန်တော်ဖြေပါပါမရှိပါယူဒေါ်လာရေးကိုအခုအထောက်အကူပဲပြည့်မယ်ဒါပေမဲ့ဂိမ်းချိတ်ကြမဖြစ်နိုင်ပါဘူးဘာဖြစ်လို့လဲဆိုတော့လူပုဂ္ဂိုလ်မှမဟုတ်တာဒါပေမဲ့ impact ရှိတယ်အကျိုးသက်ရောက်မှုရှိတယ် justice ဆိုတာကျွန်တော်တို့ရမယ်ကမ္ဘာတရားခွင်မှာတရားခံအနေနဲ့ရမယ်ဒါလက်ခံတယ်ဒါပေမဲ့ဖြစ်နေတာကစနစ်ကြီးပါဒီစနစ်ကိုယုံကြည်နေတဲ့ကျွန်တော်ကကိုရီးယားကလို့ပဲဒီကိုရီးယားကမှဆိုစကောလာတွေပါပါတယ်လေဒီဗမာလိုပြောဂျူကြီးဂျုံငယ်သူတို့ confusion အတွေးခေါ်ပါညာပေါ့ဗျာအဲ့ဒီတွေးခေါ်ကသူတို့ဒီတော်ဝင်မိသားစုနဲ့ဒီပညာရှိလူတန်းစားတွေကသူကအထက်တန်းလောက်လူတန်းစားပြည်သူဆိုတာနင်းများအခမ်းမသိပြည်သူဆိုတာ government ကြုံဖြစ်ရမယ်ဒါမျိုးတွေသူတို့ကသွားတယ်အတွေးခေါ်လေစနစ်ကြီးနဲ့ဆိုင်တာပါပြောချင်တာကဟိုမှာဒီ education ထဲမှာလိုပဲပေါ့နော်ဘရင်သေးဝိုင်းပါဖြစ်လေသူ့သားဘရင်ဖြစ်တာပဲလေသူ့သားသေးဝိုင်းနောက်တစ်ယောက်မင်းသားတွေရှိတယ်ဖြစ်မှာပဲဒါတွေကဘာမှမထူးဆန်းပါဘူးဘရင်တွေအများကြီးပဲလာမှာပဲ new set တွေနဲ့ဟိုပြောချင်တာကစနစ်ကိုကျွန်တော်တို့ကသွားနေတာပါလူပုဂ္ဂိုလ်တူဦးတယောက်ချင်းကိုသွားနေတာမဟုတ်ပါဘူးno fly ဆိုကိစ္စလည်းဖြစ်ဖို့မရှိပါဘူးမဖြစ်နိုင်ပါဘူးတောင်းဆိုတာပဲရှိတယ်မလွယ်ပါဘူးဘာဖြစ်လို့လဲဆိုတော့တခြားနိုင်ငံတွေမှာလည်းပြစ်နေတာပဲဖြစ်နေတာပဲမလွယ်ပါဘူးဒီကိစ္စပ
ပြပအလောက်ကိုင်းခေါ်နေတာပါညာကငကိုတွေကလည်းခေါ်နေတာပဲလေပြပကသွားရင်အလုပ်ရှိနေတာပဲလေသူကသွားခွင့်မှမပေးတာဒါတော့မျှတာပေါ့လေမျှတော့လေသွားခြင်းတဲ့လူသွားပါစီလေဘာမှမရှိပါဘူးသွားတော့လည်းဘာဖြစ်လဲကျွန်တော်တို့လူတွေကဟိုပတ်စံအောင်ကျွန်တော်တို့ထည့်ဖို့ပတ်စံပို့ရအောင်ပါပြောချင်တာကဒါမျိုးခေတ်တွေကနာတို့ကိုကျွန်တော်တို့ခေတ်တောင်လည်းရှိခဲ့တာပဲကျွန်တော်တို့ကိုယ်တိုင်တော့အဲ့လိုမျိုးသွားခဲ့သေးတာCCTV ကိစ္စက sensitive အရင်ဖြစ်ပါတယ် sensitive ဖြစ်ပါတယ်ဒီကိစ္စကရှောင်လဲလို့လည်းမလွယ်ပါဘူးပြောစရာတွေကတော့အများကြီးရှိပါတယ်ဟိုနှစ်ဖက်ပေါ့နှစ်ဖက်စဉ်းစားစရာရှိပါတယ်တစ်ဖက်တည်းမဟုတ်ပါဘူးနော်အဲ့တော့ကျွန်တော်တို့ကပြောရခဲ့ပါတယ်ဒီနိုင်ငံတွေမှာလည်းဒီပြဿနာပါပဲကုလသမဂ္ဂကိုပြင်ဆင်မှုအတွက်စူးစမ်းနေတဲ့ကြားလာပြီဆရာကြီးအဆင်မပြေတာဒီ9နိုင်ငံကမလျှော့ပေးတာသူတို့စူးစမ်းနေတာမအောင်မြင်သေးတာပါဒါကြောင့်လေနောက်ပဲတချို့ကိစ္စရများကိုကုလသမဂ္ဂကိုကြော်လွှာပြီးတော့တနိုင်ငံချင်းပဲပူပေါင်းပြီးလုပ်နေကြတာပါဟိုကုလသမဂ္ဂကဗမာလိုပြောရရင်ကျွန်တော်တို့ဒီဆင်းရဲတဲ့နိုင်ငံတွေနဲ့မပြည့်စုံတဲ့နိုင်ငံတွေပဲကျန်တဲ့နိုင်ငံကြီးတွေကသူတို့ဘဝတော့သူသွားနေကြတာအဲ့တော့ဟိုဒါပေမဲ့လည်းကျွန်တော်တို့ကကုလသမဂ္ဂအဖွဲ့ဝင်ဖြစ်ခြင်းအဖြစ်တော့ကိုလိုချင်လိုအပ်တဲ့အကူအညီတွေတော့ရတင်ရတဲ့အကူအညီတွေလည်းရနေတာပါပဲဒါပေမဲ့တေချာတခုကကုလသမဂ္ဂကကဘာကြီးကိုအုပ်ချုပ်နေတာမဟုတ်ပါဘူးကဘာကြီးကနိုင်ငံတွေကသူ့နိုင်ငံနဲ့သူအုပ်ချုပ်နေတာပါဟိုသူကဂျာကန်ညှိနှိုင်းရေးအဖွဲ့အစည်းတစ်ခုအနေနဲ့ပဲပြင်ရမှာပါဒါပေမဲ့ဟိုအများစုပေါင်းဆွေးနွေးလို့ရတဲ့နေရာတစ်ခုပေါ့လေဒါပေမဲ့အဲ့ဒါလက်တွေ့မှာလုံးဝမဖြစ်နိုင်တဲ့ကိစ္စပါဒါပေမဲ့မဖြစ်နိုင်ပေမဲ့လည်းမရှိလို့လည်းမဖြစ်ပြန်ဘူးအဲ့တော့မရှိမကောင်းရှိမကောင်းပုံစံနဲ့ပဲသွားနေတာပါကျွန်တော်ဒီနေ့လောက်အားပါတယ်ပြည်သစ်အစိုးရကတိုတယ်ကုမ္ပဏီကိုဖိအားပေးလို့မရပါဘူးဥရောပလွှတ်တော်ကဖိအားပေးလို့ရတယ်ဥရောပလွှတ်တော်က session လောက်လိုက်ရင်တိုတယ်ကုမ္ပဏီ automatic ထွက်အောင် session နဲ့ပါမှာသူကဒီမိုဒီစီပွားရေးစနစ်မှာကုမ္ပဏီတစ်ခုကိုအစိုးရကဝင်ပြီး direct ဆွဲဖက်လို့မရပါဘူးလွှတ်တော်တွေမှာဥပဒေတွေပြဋ္ဌာန်းပြီးတော့တွဲဝိုက်တဲ့နည်းနဲ့တော့ပတ်သက်သွားမှာအဲ့ဒါမျိုးတွေပဲလုပ်လို့ရတာပါဟိုတကယ်တိုတယ်ကုမ္ပဏီမဟုတ်ပေမဲ့လည်းဒီ oil and gas ကိစ္စကို session လုပ်လိုက်ရင်တော့တနင်္ဂနွေဒဇင်ပါသလိုနဲ့ဒါတိုတယ်ကုမ္ပဏီက automatic ပါသွားမှာဒါကိုဆိုလို့ကျင်တာဟိုစီးပွားရေးကုမ္ပဏီတူဦးချင်းရဲ့ကိုအကာအကွယ်ပေးထားတဲ့ဥပဒေရှိတယ်ပြောချင်တာကအစိုးရမကြိုက်ပေမဲ့လည်းဥပဒေရရှိပြီးသားအဲ့တော့ဥပဒေအစိုးရမတရားဝင်လုပ်တဲ့ Boris Johnson ကပဲလို့သမ္မတ Macron ကပဲလို့သမ္မတ Joe Biden ကလို့ပဲကုမ္ပဏီတစ်ခုမတရားဝင်ပြောတာနဲ့ဒီကုမ္ပဏီကဥပဒေများအရတရားရုံးမှာတရားစွဲမှာကျွန်တော်ပြောပြီးသား Who is the king law ဥပဒေအကာအကွယ်ပေးထားတဲ့ကုမ္ပဏီကိုဘယ်သူမှထိလို့မရပါဘူးဒါကြောင့်သမ္မတ Joe Biden ဆိုရင်ကော်ပိုရေးရှင်းကြီးတွေအခွန်တပြားမပေးပါဘူးငါတို့ဒုက္ခရောက်နေပါတယ်ပြည်သူတွေပဲပဲတစ်ချိန်လုံးသူអော်နေရတာအဲ့ကော်ပိုရေးရှင်းကြီးတွေကဥပဒေဘောင်ရသူကအခွန်ရှောင်နေတာသူ့မှာဥပဒေရသူကမှန်းနေတယ်ကျင့်ဝတ်ရသူမဖေးချင်တာပြောချင်တာကဥပဒေရသူရုံးချုပ်ကုမ္ပဏီကိုတခြားနိုင်ငံမှာသတ်ထားတာအခွန်ကင်းလွတ်တဲ့ဒီကျွန်းနိုင်ငံတွေမှာသတ်ထားတာအဲ့ဒါမျိုးတွေနဲ့သူက double အခွန်ဆောင်စရာမလိုဘူးဆိုတဲ့ဥပဒေတွေနဲ့သူကအမေရိကန်ကုမ္ပဏီမဆောင်တာဒါမျိုးတွေပေါ့နော်အဲ့ဒါမျိုးနဲ့ဥပဒေနဲ့လုပ်နေတာဖြစ်တဲ့အဲ့ဒီဥပဒေတွေကိုပြင်မရမှာဖြစ်တဲ့ဟို G20 အစည်းအဝေးမှာတကမ္ဘာလုံးဘယ်နိုင်ငံဖြစ်ဖြစ် corporation တွေကဆန်းကားရင်တော့အခွန်ဆောင်ရမယ်ဆိုပြီးတော့အဲ့ဒါမျိုးနဲ့သူကပြန်ဆွဲတာဥပဒေရှိပါတယ်ပြောချင်တာကသူတို့ဒီလှုပ်ချင်တိုင်းလှုပ်လို့မရပါဘူးကုလသမဂ္ဂကအာဏာရှင်ပါတယ်လို့ပြောရမှာဆိုတာတဲ့ကုလသမဂ္ဂနိုင်ငံကုန်ပါတာလေအဲ့တော့အကုန်ပါမှာပေါ့အဲ့တော့ဘယ်သဘောထားတူမလဲလူတိုင်းနိုင်ငံတိုင်းတယောက်တမဲစနစ်ကိုဒါပေမဲ့တေချာတစ်ခုကဒီနိုင်ငံကြီးများကဥဆောင်တယ်ပြောပေမဲ့လေနိုင်ငံကြီးများသွားနေတဲ့စနစ်ကိုကမသွားဘဲနဲ့နိုင်ငံကြီးများမတရားလုပ်တယ်ပဲပြောလို့လည်းမဖြစ်ပြန်ဘူး
ဒါပေမဲ့ပြောစရာအများကြီးပဲအဲ့ဒါမျိုးကျွန်တော်အရင်ပွားရင်လည်းမမှန်မြန်ဘူးဟိုတထေးတွေကပြောသလိုဖြစ်နေမယ်ငါမင်းတို့အလုံးမလုံးလို့အသုံးမကျလို့မွဲနေတာပဲငါတို့ကတော်လို့ချမ်းသာတာပဲငါတို့ကဖျားပေးတာပဲဒါမျိုးပြောနေပြန်လဲမများတာပြန်ဘူးအဲ့ဒီတော်ဖို့ဒီအလောက်ကင်ချမ်းသာဖို့အခွင့်အရေးမပေးပဲတို့ကလက်ဝကြီးအုပ်ထားပြီးအာနာပြင်းနဲ့ပေါင်းပြီးလှုပ်စားဒါမျိုးတွေပြန်လဲကျွန်တော်ပြောချင်တာနှစ်ဖက်ပြောစရာရှိပါတယ်ဒါပေမဲ့လေကိုယ်နိုင်ငံကမတရားလုပ်ခံရပြီးဆိုရင်ကိုကဒုက္ခရောက်နေပြီးဆိုရင်ကိုယ်နိုင်ငံမှာကိုကဒီမှန်ကန်စနစ်နဲ့ပြောင်းလဲဖို့အရင်စူးစမ်းပြီးမှစူးစမ်းနေမှမတရားဖြစ်ဘူးဆိုရင်တော့တမျိုးပေါ့ဒါပေမဲ့အဲ့လိုကိုယ်နိုင်ငံကဟိုမတရားလုပ်တဲ့လူတွေအုပ်ချုပ်ထားပြီးမှကိုကမ္ဘာနိုင်ငံကြီးတာမတရားလုပ်ဘူးပြောနေသူကိုယ်တိုင်မတရားလုပ်နေတာလေနိုင်ငံနေနဲ့ကြည့်ရင်ကိုယ်နိုင်ငံကအရင်စူးစမ်းမယ်သူများသူတို့လုပ်တယ်လို့မျိုးလမ်းစဉ်နေနဲ့ပြည်သူအုပ်ချုပ်ရေးလုပ်မယ်ပြည်သူတွေရဲ့စီးပွားရေးလုပ်မယ်လူတိုင်းနဲ့ရံမဖြစ်ပဲနဲ့ကမ္ဘာမှာအများစုသွားနေတဲ့ trend ပေါ့လူအများသွားနေတဲ့ရံမဖြစ်ရင်အဲ့ဒီအများစုကလည်းကမ္ဘာစီးပွားရေးတစ်ခုလုံးကိုဥဆောင်နေတာကမ္ဘာဘဏ်တွေကိုဥဆောင်သူတို့နဲ့ရံဖြစ်ရင်ကျွန်တော်တို့အလုပ်လုပ်လို့မဖြစ်ဘူးလေဒီနေရာမှာအမှန်တွေအမှားတွေခဏဖယ်တာသူတို့နဲ့ရံဖြစ်ရင်အမေရိကန်ပိတ်လိုက်ရင်ကမ္ဘာမှာစီးပွားဘယ်သူမှလုပ်လို့မရတော့ဘူးအဲ့ဒါအမှန်တရားအဲ့နေရာကိုရောက်အောင်ကိုလည်းစူးစမ်းပေါ့မရောက်သေးဘူးဆိုရင်လည်းသူနဲ့ပြေလည်အောင်နေမပြေလည်ရင်ကိုဒုက္ခရောက်တော့မှာဒါကိုကျွန်တော်တို့ကမတရားဘူးတရားတယ်ဆိုပြီးထိုင်ပြောနေလို့လည်းဖြစ်မှာမဟုတ်တာဒါကိုသိတဲ့တရုတ်နိုင်ငံဆိုကောင်းကောင်းသိလို့တရုတ်နိုင်ငံဒီအမေရိကန်နဲ့ပြေလဲလို့စီးပွားရေးဖွင့်သွားတာယနေ့ BNN နိုင်ငံမြန်မာနိုင်ငံထိလာပြီးဒီမြန်မာပေါ်လာစာတွေလာဖြစ်နေတာကအမေရိကန်နဲ့ပြေလဲလို့ဖြစ်သွားတာဘာလို့ဆိုတော့ကမ္ဘာမှာစီးပွားရေးလုပ်ရင် investment လုပ်ရင်အမေရိကန်နဲ့မပြေလဲရင်အမေရိကန်နောက်ွယ်မှာရှိတဲ့ချမ်းသာတဲ့လူတွေကပဲ investment လုပ်တာအဲ့ဒီချမ်းသာတဲ့နေရာလူတွေကပဲကမ္ဘာမှာဤပညာတွေပေးတာနိုင်ငံတွေမှာလိုက်ပြီးတော့ယင်းနှိမ့်မြုံနှံတာအဲ့တော့အဲ့ဒီချမ်းသာတဲ့နိုင်ငံတွေကပဲဆင်းရဲတဲ့နိုင်ငံတွေကိုအလှူဖို့မြင်များပေးတာကမ္ဘာမှာအာဏာရှင်နိုင်ငံတွေကဘယ်တော့မှအလှူမလာဘူးတတိထားကြည့်တရုတ်လည်းမလာဘူးရုရှားလည်းမလာဘူးဟိုမြန်မာနိုင်ငံကိုပေးတဲ့အကူအညီတွေအားလုံးဒီ USA တို့ American Aid တို့ဘာအေးညာအေးတွေကလာတာအခုပဲကြည့်မြန်မာနိုင်ငံငြိမ်းချမ်းရေးဖောင်ဒေးရှင်းဖြစ်စဉ်မှာဒီမြန်မာနိုင်ငံငြိမ်းချမ်းရေးစင်တာကြီးကိုနော်ဝေးနိုင်ငံကပေးတာဘယ်တရုတ်ကလာမပေးဘူးဘယ်ရုရှားကလာမပေးဘူးဒါပေမဲ့အခုကျတော့လက်နဲ့ရောင်းတဲ့ခါကျတော့အဲ့အာနာရှင်တောက်ကန်တာတကယ်တမ်းအဲ့ဒီ foundation တွေကိုပတ်စံလုပ်ပေးတာနောက်နိုင်ငံများနေအဲ့တော့သူတို့နဲ့ပြေလေအောင်ကိုကတချို့ကိစ္စတွေကအလိုင်းလောက်ရတာဒါကိုဆိုလိုချင်တာပါဒါကိုကျွန်တော်ထောက်ပြချင်တာဟိုမှန်တာမှားတာကနောက်ပါလေဒီပုံစံနဲ့ကျွန်တော်တို့သွားမှရမှာဒါပေမဲ့သူတို့ကလည်းမှားနေလားလို့မေးတော့လည်းမမှားပါဘူးကျွန်တော်ကိုယ်တိုင်ဒီနိုင်ငံမှာနေတော့မမှားပါဘူးသူတို့နိုင်ငံမှာလည်းသူတို့ကိုယ်တိုင်ရုပ်ကန်နေရတယ်ဟိုရှောက်လဲလို့ရပါတယ်သူသွားမှဖြစ်တာပါဒီတရားရုံးဆိုတာသူသွားမှဖြစ်တာပဲလေသူမသွားဘူးလေမသွားဘူးဆိုရင်ဘာလုပ်မလဲစင်ကိုတဲ့ခါကျတော့လည်းမလာဘူးဗျာမလာဘူးဆိုရင်ဘာလုပ်မလဲမြန်မာပြည်မှာလို့ပေါ့မြန်မာပြည်မှာကျလည်းတရားရုံးကိုမသွားရင်ဘာဖြစ်မလဲမြန်မာပြည်ကကိုယ်တနိုင်ငံနဲ့ဖြစ်တဲ့ခါကျတော့သူကရဲလွှတ်လိုက်ပြီးဖမ်းပါလေနိုင်ငံတကာမှာအဲ့လိုရဲလွှတ်ပြီးဖမ်းလို့မှမရတာဒါကြောင့်ကျွန်တော်ခဏပြောနေတယ် ICC မှာလူမျိုးတုံးတပ်ဖြတ်မှုနဲ့ပတ်သက်ပြီးလက်ရှိကမ္ဘာအာဖရိကခေါင်းဆောင်တယောက်ကိုတရားစွဲနေတယ်အဲ့ဒီအာဖရိကခေါင်းဆောင်လုံးဝမလာဘူးဖမ်းလို့လည်းမရဘူးဒါပေမဲ့ ICC ကဖမ်းဝရမ်းထုတ်တယ်အဲ့ဒီ ICC ကိုအသက်ဝင်တဲ့နိုင်ငံတွေကိုသွားမှဖမ်းတာဒါပေမဲ့အဲ့ဒီ ICC ကိုတောင်အာဖရိကနိုင်ငံကလက်မှတ်ထိုးထားတယ်အဲကြောင့်အဲ့ဒီကနတော့အဆုတ်ဆွဲခံရတဲ့အဲ့ဒီတရားခံကတောင်အာဖရိကနိုင်ငံကိုအစည်းအဝေးတစ်ခုလာတက်တယ်အဲ့ဒီချိန်မှာ ICC ကောဒီကမ္ဘာဒီကနတော့အင်တာပိုကောတောင်အာဖရိကအစိုးရကိုဖမ်းပေးဖို့တောင်းဆိုတယ်တောင်အာဖရိကအစိုးရကသူ့နိုင်ငံမှာမဖမ်းပေးတဲ့အတွက်အဲ့လူကလွတ်သွားတယ်ပြောချင်တာကဘာမှလုပ်လို့မရဘူးလက်တွေ့ကဘာမှာဖြစ်ထားတာအာဖရိကနိုင်ငံတနိုင်ငံခေါင်းဆောင်က ICC မှာရင်ဆိုင်နေရတယ်ဘယ်လိုမှဖမ်းလို့မရဘူးဒါပေမဲ့ तू က blacklist ပဲဘယ်နိုင်ငံမှာသွားလို့မရဘူးသွားတာနဲ့သူ့ကိုဖမ်းပါလေဒါပေမဲ့ तू အောက်တောင်အာဖရိကကိုအစည်းအဝေးတစ်ခုလာတက်တယ်တောင်အာဖရိကအစိုးရကလည်းလက်ခံလိုက်တယ်ခင်ဗျာဒီတရားခံကိုအဲ့တော့ကဘာဝိုင်းပြောတယ် US ou UK တော့ तू ရောက်နေပြီဖမ်းပြီးတော့မင်းဆို तू ရဲနဲ့ဖမ်းလို့ရပြီဒါပေမဲ့ तू ကပေးမဖမ်းဘဲနဲ့ तू ကပြန်လွှတ်လိုက်တယ်သူ့နိုင်ငံပိုင်နဲ့လေအဲ့ဒါကိုအမေရိကန်ကသွားဖမ်းလို့မှမရတာနိုင်ငံတကာမှာဥပဒေတွေအများကြီးရှိတယ်အင်တာပိုလည်းဝင်ပါလို့မရဘူးဒီကိစ္စဥပဒေတွေရှိတယ်အဲ့တော့
比如阿那个俺那个嘛，你只有也 Russia 也，别的也 UK 也，American 也嘛，俺那个嘛。မြန်မာနိုင်ငံက ICC လက်မှတ်မထိုးတာပါဘူးအခုမှ NUG အစိုးရကလက်မှတ်ထိုးလိုက်တာပါအရင်ကမထိုးတာပါဘူး ICC မှာလက်မှတ်မထိုးတာပါဘူးအခု NUG အစိုးရကလက်မှတ်ထိုးလိုက်ပါပြီအဲ့တော့မြန်မာနိုင်ငံက NUG အစိုးရတက်လာပြီဆိုတာနဲ့ဒါဖမ်းပြီးတော့ပို့ပြီးလို့ရပါပြီ NUG အစိုးရတက်လာဖို့လိုအပ်တယ်အဲ့ဒါအမှန်ကန်ပါဒါပေမဲ့အခုစောစောကဖြစ်လာတဲ့အာဖရိကနိုင်ငံခေါင်းဆောင်ကလက်ရှိအိမ်နိုင်ငံမှာတမရပါ ICC ကတရားစွဲနေတယ်သူလုံးဝမလာဘူးတရားရုံးလည်းမလာဘူးလှည့်လည်းမကြည့်ဘူးဘာမှလည်းလုပ်မရပါဘူးဒါပေမဲ့သူတကဘာလုံးတော့သွားမယ်မသွားရတော့ဘူးလေအနောက်နိုင်ငံတော့သူလုံးဝမလာရဘူးလာတယ်နဲ့ဖမ်းပါတည်းကအဲ့ဒါပြောချင်တာလေဟိုအရန်လောကကန်ရခက်ပါတယ်ကဘာမှာဥတွေတွေကအများကြီးပါဒီလောကကန်ရခက်ပါတယ်ဒီကုလသမဂ္ဂအနေနဲ့ဝင်ပိုင်းတော့တမျိုးပေါ့အဓိကသက်ဆိုင်တဲ့နိုင်ငံတွေကဥမာဘော့စနီးယားပြည်ပခါဆိုရင်ဘော့စနီးယားမှာနောက်ပိုင်းတက်လာတဲ့အစိုးရကဒီဘော့စနီးယားကလူမျိုးစုခေါင်းဆောင်ကို ICC ကိုသူအစိုးရကိုယ်တိုင်ဖမ်းပြီးပို့ပေးလိုက်တာလीသူ့နိုင်ငံကပြန်ဖမ်းပေးရတာလीအဲ့တော့အဲ့ဒီအာဏာရှင်တွေကလက်ရှိအာဏာရှိနေသေးရင်ဘယ်လိုမှဖမ်းလို့မရသူကိုယ်တိုင်အာဏာသူ့ကိုသူတော့ပဲပြန်ဖမ်းမလဲဒီသဘောတရားပါပဲဟိုဒါပေမဲ့ဒီကဘာကြီးကသတ်မှတ်ထားတဲ့ဒီရာဇဝတ်သားဆိုတော့သိကြသွားတာပေါ့အဲ့ဒါတော့ဘယ်လိုမှပြောင်းလို့လည်းမရပြုလည်းပြင်လည်းလို့လည်းမရမပြင်လို့လည်းမရတော့ပါဘူးဒါကအမှန်တရားပဲတနေ့မဟုတ်တနေ့တော့သူအပန်းခံမှာအသေးကြပဲအပြစ်ကြံချလိုက်ပြီကိုဟုတ်ပါတယ်ပြည်တွင်းအားကအဓိကပါပြည်တွင်းအားကအဓိကပါကျွန်တော်တို့ NUG နဲ့ပြည်သူ့အစိုးရတက်မှဒီကိစ္စတွေအားလုံးရှင်းလို့ရပါဒီအပြစ်ရှိတဲ့လူတွေအားလုံးဒီအပြစ်ရှိခဲ့သည်ရှိတော့အပြစ်ဒဏ်ခံရမှာပါအဲ့ဒါတော့အမှန်တရားပါအမှန်ပဲလေကျွန်တော်ပြောချင်တာကဒီအမှန်တရားတစ်ခုအနေနဲ့တော့အပြစ်ရှိသွားတာတော့အမှန်ပဲလေဒါပေမဲ့နောက်ဆက်တွဲတွေအများကြီးပြောစရာရှိပါတယ်88လူနောက်ပိုင်းလို့အင်းကြောင်ကြောင်မဖြစ်နိုင်ပါဘူးဘာဖြစ်လို့လဲဆိုအနေထားချင်းမတူပါဘူး88လူမဖြစ်နိုင်ပါဘူးအခုလက်ရှိကျွန်တော်တို့မှာအောင်မြင်မှုတွေအများကြီးပါကျွန်တော်တို့အောင်မြင်နေတာကိုမြင်အောင်ကြည့်ပါတက်လာအောင်ကျွန်တော်တို့လုပ်ပါလေ energy တက်ကိုတက်ရမှာလေဟုတ် energy တက်ကိုတက်မှာလေတက်အောင်ကျွန်တော်လုပ်နေတာပဲပြောချင်တာက energy မဟုတ်ပါဘူးပြည်သူ့အစိုးရတက်မှာပါဖက်ဒရယ်နိုင်ငံကြီးဖြစ်မှာပါပြောချင်တာကမြန်မာသမိုင်းမှာတော့ဒါအဲ့လိုလဲမြင်လို့ရပါတယ်အဲ့လိုလဲမြင်လို့ရပါတယ်ဒီနေမြေစိုးမိုးမှုတွေတော့လိုအပ်တာတော့အမှန်ပါပဲအဲ့ဒါကြောင့်ကျွန်တော်ကိုယ်တိုင်လည်းအရန်ကြီးမရှင်းပါဘူးကိုလက်သမဂ္ဂကအစိုးရတစ်ဖက်ကိုအသိမှတ်ပြုပြီးတော့ဘယ်နှစ်ခုနဲ့သူကတွဲထားလားနေမြေစိုးမိုးမှုနဲ့ပြည်သူထောက်ခံမှုနှစ်ခုရှိတယ်လေနှစ်ခုလုံးပြည့်မှရမှာလားတစ်ခုတစ်ဝက်လားအဲ့ဒါကမသေးကြပါဘူးအဲ့တော့ကျွန်တော်ကိုယ်တိုင်ကိုမရှင်းတာပါမရှင်းနေဆိုတဲ့အတွက်သူတို့တွေကလည်းဒါသူတို့ဆုံးဖြတ်ချက်တွေအခုဒီ credit share committee ရဲ့ဒီကျွန်တော်တို့စုံကြီးအစည်းအဝေးပေါ့နော်ညီလာခံကြီးကိုတင်ပြမယ်ဟာကြရင်သူတို့အသေးစိတ်ရေးထားမှာပါအဲ့ဒီချိန်ကျရင်ကျွန်တော်တို့ပို့ပြီးရှင်းရှင်းလင်းလင်းမြင်ရမှာပါလူနည်းနည်းပြောဖို့စောပါသေးတယ်ကျွန်တော်တို့သူတို့ဒီနောက်ရှေ့ပတ်ထဲမှာတင်မယ်လို့ပြောတယ်အဲ့ဒီချိန်ကျမှကျွန်တော်တို့စောင့်ကြည့်ကြတာပေါ့ဘာပြောမလဲဆိုတာသိကြအောင်ပေါ့နော်ဒါတွေကလည်းအမြဲတမ်းဖြစ်လိပေးထားမရှိဘူးကိုယ်နိုင်ငံကလည်းဖြစ်လိပေးထားမရှိတော့ကိုယ်တွေလည်းမလေ့လာထားမိလိုက်ဘူးလေကိုယ်နိုင်ငံရင်ဆိုင်ရပြီဆိုတော့သူတို့ဘာပြောမလဲစောင့်ကြည့်တာပေါ့ကျွန်တော်တို့တချို့ energy အစိုးရကောင်းဆောင်တွေကတော့သိပြီးသားပါသူတို့လည်းမလိုအပ်လို့အဲ့တော့ credit share committee ကထုတ်မပြောရင်သူတို့လည်းပြောခွင့်မရှိဘူးလေအဲ့ဒါသူမပြောတာပါချိန်တိုင်းသိရမှာပါဒါပေမဲ့နေမြေစိုးမှုရှိရမယ်ပြည်သူထောက်ခံမှုရှိရမယ်ဒီနှစ်ခုနဲ့ဒါတိုင်းပြည်ကိုအစိုးရတကူဆုံးဖြတ်ပါလိမ့်အဲ့တော့ဟိုတယောက်တစ်ဝက်ဖြစ်နေတယ်ကွာ
ကျွန်တော်တို့ကပြည်သူထောက်ခံမှုပြည့်ရတယ်သူတို့ကနေမြေကိုထိန်းထားတာပေါ့ထိန်းထားတယ်ပဲပြောရမှာသူတို့ကဖမ်းနိုင်စီးနေတာပေါ့တယောက်တစ်ဝက်စီရထားတဲ့အတွက်သူတို့အဲ့လိုပဲစုံဖြတ်တာလားမပြောတတ်ပါဘူးကျွန်တော်တို့စောင့်ကြည့်ကြတာပေါ့ငွေတိုက်စာချုပ်ရောင်းတာဘယ်လောက်ရလဲမသိပါဘူးကျွန်တော်ထင်တော့တန်းရာနဲ့ချီရမှာပါသိကြတာပေါ့ဒီနေ့ကို10 တန်းဗျာအခုကျွန်တော်ရအောင်တပတ်ဆိုတော့တနေ့ဆုံးတန်း100ပေါ့ဒါအရာနဲ့ချီအနည်းဆုံးပါပြောချင်တာကတန်းထောင်နဲ့ချီများရသွားလားတော့မသိဘူးပတ်စံနေအရန်များလို့ဒါစင်ကူပန်လဲလန့်ဖြန့်ပြီးတော့ပြန်ပေးတာလည်းဖြစ်မှာပေါ့နော်အများကြီးရတာတော့သိကြပါလေကျွန်တော်မနေ့ကပြောသလိုပဲမိုးကရွာနေပြီပြည်သူမိုးတွေကရွာနေတယ်ခံမှုခွက်တွေကမလုံလောက်ဘူးဖြစ်နေတာခွက်တွေကျွန်တော်တို့ပြန်ထပ်ရှာရမှာပေါ့NUG ကထုတ်ပြန်နေတဲ့လောတွေကမြန်မာနိုင်ငံတဲ့လောတွေပါသူဒီနေ့လည်းဥပဒေတွေအများကြီးထုံနေပါတယ်ဥပဒေကဲတော့အာဏာတည်သောအမိန့်သာကျွန်တော်တို့အစိုးရရဲ့အမိန့်ပါအဲ့ဒါတွေအားလုံးတရားဝင်ပါ NUG အစိုးရရဲ့ခွင့်ပြုချက်မရဘဲနဲ့ဒီဘာလို့ရင်းနေတဲ့တဘာဝမှာရင်းနှီးမြှုပ်နှံကုမ္ပဏီအားလုံးကျွန်တော်တို့အစိုးရတက်လိုက်တာဝန်မယူပါဘူးအဲ့ဒီချိန်ကျမှသူတို့လာပြီးနိုင်ငံကတရားရုံးနဲ့တရားလာမဆိုရင်ကျွန်တော်တို့ကသဘောမတူဘူးပြောထားပြီးသားပါပြောချင်တာကမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုလုပ်နေမည်သူမဆိုကျွန်တော်တို့ NUG အစိုးရနဲ့ပြည်သူတွေကို respect လုပ်ပါကျွန်တော်တို့ပြည်သူအစိုးရသဘောမတူဘဲနဲ့ဘာသာချုပ်မှချုပ်ထားလို့မရဘူးအဲ့တဲ့အတွက်လည်းတာဝန်ယူမှလည်းမဟုတ်ရောပေးမှလည်းမဟုတ်အကုန်သိမ်းပါပါဒါကိုပြောချင်တာဘာဖြစ်လို့အဲ့လိုထုတ်ရလဲဆိုတော့ပြီးတဲ့ခါကျမှအငင်းပေါင်းမှုပြေတော့နိုင်ငံတကာတရားရုံးတက်ပါလိမ့်မယ်အဲ့ဒီတော့ကျွန်တော်တို့ကကြိုပြီးအကုန်လုပ်ထားတာတာဝန်မယူပါဘူးဒါကို NUG အစိုးရကရှင်းရှင်းလင်းလင်းပြောနေတာထိုနည်း၎င်းပဲဒီ NUG အစိုးရကအမိပြက်စင်းထုတ်ပြန်ထားတဲ့ဝန်ထမ်းများအားလုံးလည်းဒါရှင်းရှင်းလင်းလင်းပါပဲကျွန်တော်တို့မသိပါဘူးကျမတို့မသိပါဘူးမရတော့ပါဘူးအဲ့ဒီချိန်ကျရင်ဒါကိုသူကအစိုးရကအမိန့်တွေထုတ်နေတာပါနှစ်ခုလုံးမှာ softball half ကိုနှစ်ခုလုံးကမျက်မျှတတနဲ့သွားရမှာပါအမျက်မျှတတနဲ့သွားရမှာနှစ်ခုလုံးရေးကြည့်ပါတယ်ဟုတ်ပါတယ်ဘာတော့သူတို့တွေကအဲ့ဒါတွေတရားရုံးတက်မှာလေနိုင်ငံတရားရုံးအဲ့ဒီတော့ကြိုတင်ပြီးရှင်းထားတာပါဟုတ်ပါတယ်ဒီအဲ့တော့ဒါတွေအားလုံးကိုကျွန်တော်တို့အစိုးရကသူလုံးစရာရှိရလို့နေပါအဲ့ဒါပဲပြောတာလေဒီဟိုတောင်အာဖရိဗင်နီဇွဲလားနိုင်ငံရဲ့အတိုက်ခံအစိုးရဖွဲ့ကိုအနောက်နိုင်ငံများကအကုန်တရားဝင်အသိအမှတ်ပြုထားတာပဲမပြီးသေးပါဘူးပြည်တွင်းမှာလည်းရှိတာလေရီမင်မှာလည်းအခုရီမင်မှာရှိတဲ့အစိုးရနဲ့တူတူမှာအဲ့ဒီရီမင်အစိုးရဘက်ကိုဒီဟိုတင်းကဒီအတိုက်ခံဖြစ်နေတာပေါ့နော်ဆော်ဒီကဥဆောင်တဲ့ဒီ RF ဖွဲ့ချုပ်နဲ့ကမ္ဘာအသိအမှတ်ပြုတာတော့မပြီးပါဘူးလီဘီယာမှာလည်းဒီပြဿနာပဲမပြီးပါဘူးဆီးရီးယားမှာလည်းဒီပြဿနာပဲဆီးရီးယားအတိုက်ခံတဲ့နေမြေစိုးမှုတောင်ရှိတာတော့မပြီးပါဘူးခင်ဗျာဆီးရီးယားမှာဘိုးတောင်ဆိုးသေးတယ်ဒီအဆက်ကိုဒီအနောက်နိုင်ငံအသိမှမပြုဘူးမပြီးပါဘူးအများကြီးပြောစရာရှိပါတယ်အများကြီးပြောစရာရှိပါတယ်ကျွန်တော်တို့ဒါတနိုင်ငံနဲ့တနိုင်ငံတော့အနေထားချင်းတော့မတူဘူးပေါ့လေမြန်မာနိုင်ငံကတော့ဘယ်သူနဲ့မှမတူတဲ့ပုံစံနဲ့ပြီးသွားမှာပါOmicron ဘာရဲ့ကအရင်မပြင်းထန်ဘူးလို့ဘယ်သူမှမပြောသေးပါဘူးအခြေအနေကိုစောင့်ကြည့်နေတာပါဒါပေမဲ့စိုးရင်ရတယ် panic ဘောနော် panic ဆိုတာအထိတ်တလန့်တော့ဖြစ်ဖို့မလိုအပ်သေးပါဘူးတဲ့စိုးရင်ရတယ်ပြင်ဆင်နေတာပေါ့ Delta တော့လည်းအဲ့လိုပဲပြောခဲ့တာလေတကဘာလုံးပြန်သွားတာအဲ့တော့ပြန်နှုံနဲ့ဒီစေးထီအောင်မှုနှုံကိုစိုးရင်နေတာမနေ့ကဒီသတင်းတစ်ခုပေါ့နော် Omicron နဲ့ပတ်သက်ပြီးတောင်အာဖရိကနိုင်ငံမှာလွန်ခဲ့တဲ့2 ပတ်တော့ဆေးရုံအဲ့ဒီ Omicron ဆေးရုံတဲလူ200ပဲရှိတယ်ပြီးခဲ့တဲ့တစ်ပတ်မှာနည်းနည်းတက်လာတယ်400အဲ့ဒီဖြစ်တဲ့ခရိုင်မှာအခုဒီမနေ့ကမှာဆိုရင်900တက်သွားပြီဆေးရုံတက်နှုန်းဒီ100 ရာခိုင်နှုန်းတစ်ပတ်ကိုတက်နေတာသူတို့အဲ့လိုမျိုး data ကိုကြည့်နေတာဒီတောင်အာဖရိကမှာအများဆုံးဖြစ်နေတဲ့အဲ့ဒီခရိုင်မှာဆေးရုံတက်လာတဲ့ Omicron လူနာတွေကလွန်ခဲ့တဲ့2 ပတ်တရားတွေလွန်ခဲ့တဲ့တစ်ပတ်ရအခုလက်ရှိရဒီ3 ပတ်အတွင်းမှာဆေးရုံတက်နေပြီ100 ရာခိုင်နှုန်းတိုးနေ200 400ဥဆို600 900ကျော်ဖြစ်နေပြီသူတို့အဲ့ဒါမျိုးကိုကြည့်နေတာသူတို့ data တွေကိုကြည့်နေတာ
ဒီကဆေးရုံတက်နှုံကိုစိတ်ပူနေတာဆေးရုံတက်ရပြီဆိုတဲ့ကဒါအရေးပေါ်ဖြစ်ပြီလေ ICU ရောက်ပြီဆေးရုံတက်ရပြီဆိုတဲ့ကတာမန်မဟုတ်တော့ဘူးလေသူကသူလက္ခဏာတွေပြင်းထန်တာမပြင်းထန်တာတွေခဏဖျားတာဟုတ်ဆေးရုံရောက်ပြီဆိုတဲ့ကအခြေအနေမကောင်းဘူးပဲဒါရိုးရိုးလေးကျွန်တော်တို့လူပိန်းစဉ်းစားသလိုအဲ့တော့ဆေးရုံရောက်တဲ့လူကအယမ်းများနေတယ်ဒါအဲ့ဒီခိုင်သေးသေးလေးကိုပဲသူတို့စောင့်ကြည့်နေတာအဲ့ဒီအတွက်သူတို့စိုးရိမ်တယ်လို့ပြောတာမိသားဆောင်တယ်လဲဒီလိုပဲပေါ့လေဒါ PR ပေးနာတွေလုပ်မယ်အရှင်တွေကပေးမယ်မျိုးမျိုးပေါ့နော်ဟုတ်ပြည်သူတွေဟုတ်ပါတယ်ကျွန်တော်တို့ကတစ်စင်ပြီးတစ်စင်တက်နေရတာပါတစ်စင်ပြီးတစ်စင်တက်တော့လေကျွန်တော်တို့တွေလိုအပ်ချက်တွေအဓိကအားကြောင့်ဝင်တိုက်စာချုပ်ကိုကူညီပေးကြပါလို့ပြောတာပေါ့အဲ့ဒါအရင်ရေးကြည့်တာကျွန်တော်တို့ဒေါ်လာရေးရဲ့ရေးကြည့်တဲ့အချက်တစ်ချက်တည်းမှာပါတယ်အဲ့တော့ပြည်သူတွေကလည်းမိုးဝရွာပါတယ်အရန်ရွာတာမခံနိုင်တာပါကျွန်တော်တို့ကခွက်မလုံလောက်တာသူတို့လည်းစူးစမ်းနေပါတယ်ကျွန်တော်တို့သိရင်သူတို့လည်းမသိစရာအကြောင်းမရှိပါဘူးလူတိုင်းသိနေတာပဲလူတိုင်းသိပါတယ်ကျွန်တော်ပြောထားပြီးသားပါကာကွယ်ရေးဝန်ကြီးဌာနကြီးတစ်ခုလုံးဖွဲ့ထားတာလက်ကားဖွဲ့ထားတာမဟုတ်ပါဘူးဇက်တိုက်ဘူးဖွဲ့ထားတာမဟုတ်ပါဘူးပြားစားကားဘူးဖွဲ့ထားတာမဟုတ်ပါဘူးပြန်ကြားရေးဝန်ကြီးဌာနနဲ့ရေချင်းမှုဝန်ကြီးဌာနဖွဲ့ထားတာမဟုတ်ပါဘူးလိုအပ်တဲ့ဖွဲ့ထားတာပါတိုင်းသားလက်နက်ကိုင်တွေလည်းအကုန်သိပါတယ်ကျွန်တော်ပြောသလိုပဲသူတို့လည်းအားလုံးပါပါတယ်ညီညွတ်ပါတယ်သူတို့လည်းညီညွတ်ကြလို့ပဲစုပေါင်းပြီးတော့သူတို့လှုပ်ဆောင်နေကြတာကိုကျွန်တော်တွေ့နေရတာပဲလေညီညွတ်ပါတယ်ကျေးဇူးတင်ပါတယ်ဟိုအမားတွေအရန်ကြီးကိုကျွန်တော်ကမပြောချင်ပါဘူးမီတာကတော့ဒီသူတို့ပဲဖိအားပေးပြီးစောင့်ခိုင်းမှာပဲလေဒါကတော့ဒီတက်နိုင်တော့ဒါကျွန်တော်ပြောသလိုပဲလေအားလုံးကဟိုကျွန်တော်တို့ကလေးတွေကိုဒီလေချောင်းကလာတယ်ဆိုတာကိုကျွန်တော်တို့ကဝမ်းနေစရာလိုမဲ့အစားကျွန်တော်တို့ကလေးတွေဒီအဆင့်ထိရောက်နေပြီးတော့သူကုန်းလန်းကမလာရဲဘူးဆိုတဲ့ကဘယ်လောက်တော်နေပြီလဲဆိုတာကိုကျွန်တော်တို့ကမြင်အောင်ကြည့်ရမှာလေဒါဟုတ်ပဲကျွန်တော်တို့ကဒီလိုရှုထောက်ကိုပဲကျွန်တော်တို့ကလက်ခံရမှာပါဟိုသူတို့လည်းစူးစမ်းနေကြမှာပဲလေဒါပေမဲ့စောစောပြောသလို CCTV ကိစ္စတွေတခြားဟာတွေအများကြီးပေါ့လေအများကြီးပြောစရာရှိပါတယ်ဟုတ်ကဲ့ပါဒီကတော့ဆဲလေးမတောက်တာတို့ပေါ့နော်ဒီသူတို့ပတ်သက်တဲ့ပစ္စည်းတွေမသုံးဆောင်ဒါမျိုးတွေပေါ့လေအများကြီးပြောစရာတွေရှိပါတယ်ဒါသူတို့အပြောင်းလဲလုပ်တာပါပဲဘာမှမထူးဆန်းပါဘူးဒုတိယဗိုလ်ချုပ်ဗိုလ်ချုပ်ကြီးခင်ညွတ်ကြီးတောင်သူတို့ထောင်ချလိုက်သေးတာပဲမထူးဆန်းပါဘူးဒါတွေကဘာမှလည်းဖြစ်လာမှာမဟုတ်ပါဘူးဒါသူတို့ထဲရတာအပြောင်းလဲတွေပါပဲဒါပေမဲ့အားလုံးတွေ့တဲ့အတိုင်းပဲဒုတိယဗိုလ်ချုပ်ကြီးခင်ညွတ်လည်းထောင်ချပြန်ထွက်လာတော့လေသူတို့ဘက်ကသူတို့ဘက်ကပဲဦးနေဝင်းရဲ့တာသမီတွေလည်းမြည်တွေလည်းဒီလိုပဲလေအတူတူပါပဲကျွန်တော်ပြောချင်တာကဟိုဘီရင်စနစ်နဲ့အတူတူပါပဲလူတယောက်နဲ့မဆိုင်ပါဘူးဘီရင်ကားတွေမှာဒါတစ်ချိန်လုံးပြနေတဲ့ကိစ္စပဲဘီရင်ကမတော်ကောက်တော့ဘူးနေကိုနှင်ထုတ်လိုက်အနေမှာသွားဆိုင်ဆောင်တယ်ဘယ်ချိန်ဘီရင်ပြန်ခေါ်မလဲထိုင်ဆောင်နေတာအော်ဘီရင်ကပြန်လဲခေါ်တခါပြန်ရောက်လာတာဗျအခုပဲကျွန်တော်ကြီးနေတဲ့ကားမှာကိုဘီရင်ကမောက်ထုတ်လဲတယောက်သူတို့ဒီပါဝါရှယ်ပါဝါကစားဖို့တွေအာနာကစားဖို့တွေပြန်ခေါ်တာဟိုမှာပြောရှင်နဲ့ဟိုကျွန်တော်တို့မင်းသားဟိုကြိုက်နေတဲ့ကောင်မလေးလေအဖေကလွင့်သွားတယ်လေဥပြန်ရောက်လာပြီဒီဘောပါပဲသူတို့ဒီတာအဖွဲစီးနေသွားနေတာဟုတ်ပါတယ်ဝိဒေစာချုပ်များများဝယ်လို့ရမယ်ဒီပေါ့လို့ပါတော့
ကျွန်တော်တို့ခေတ်ကတော့မီးဆိုတာကျွန်တော်တို့က inverter သုံးရတယ်ခင်ဗျာခန်းကျင်သီးလောက်တော့မလာဘူးမီးကအိမ်မှာ inverter တွေနဲ့ကျွန်တော်တို့ကဒုံဆိုခံတခါကျရင်မီးဆောက်တဲ့တခါကျအကုန်လုံးကျွန်းကုန်တာတို့နောက်ပြီးတော့ကျွန်တော်တို့ခေတ်ကဆိုရင်ဒီမီးအားမြင့်ဆက်ပေါ့နော်ကျွန်တော်အိမ်မှာဆို 5kV လာပါလားမသိတော်များတာတော့အကြီးပဲထားတာပြီးတော့တခါဟိုဘက်ထရီနဲ့ဟို inverter ဘက်ထရီမီးကြောင်းတွေအကုန်ထားတာအဆင်ပြေညနေကျရင်မနေ့ကျရင်ဘက်ထရီအားသွင်းညနေကျရင်ဘက်ထရီနဲ့မီးထွန်းရတာဒီလိုဘဝတွေနေခဲ့ရတာပါဒါရန်ကုန်မြို့ကြီးမှာပါအားလုံးကိုကျေးဇူးတင်ပါတယ်အချိန်လည်းနည်းနည်းလေးနေပါပြီအားလုံးမင်္ဂလာပါဟုတ်ပါတယ်မေယာမြင့်စက်တို့ safe guard တို့အဲ့ဒါတို့ပါအားလုံးမင်္ဂလာပါဒီလိုဘုံနိုင်ရပါမည်မင်္ဂလာပါ